language of Cain ကိုင်းနာရဲ့မျိုးယုံမျိုးနွယ်ဟုတ်ကဲ့ကျွန်တော်ဒီနေ့အနေနဲ့တော့ကဘာဟုတ်ချန်နယ်ကဖော်ပြထားတဲ့ရွေးနှုတ်ချင်းသမိုင်းနဲ့ပတ်သက်ပြီးတော့အနေငယ်မိတ်ဆက်ပေးခဲ့ပြီအခုချိန်မှာတော့ကဘာဟုတ်ချန်နယ်ရဲ့တိဆောက်ပုံကိုကျွန်တော်အလုံးလေ့လာခဲ့ပြီးကြပြီအခုကျွန်တော်ပြောခဲ့ပြီးသလိုပဲစံစာဆိုတာကတအုပ်သေးပဲနော်ဆိုလိုရင်းကတော့တခုတော့အကြောင်းအရာတခုအတွက်ပဲစံစာထဲမှာရေးသားထားတာဖြစ်တယ်ဆိုတာကတော့စံစာကကိုပိုင်တိဆောက်ပုံနဲ့တအုပ်သေးပေါင်းစည်းထားတဲ့စာအုပ်ဖြစ်တယ်ဒီနေရာမှာအလုံးနားလွယ်အောင်လို့ကျွန်တော်ကျမ်းစာရဲ့ရိုးရှင်းတဲ့တိဆောက်ပုံလေးကိုပဲသုံးသွားမှာဖြစ်ပါတယ်။ဆိုင်တဲ့အခါမှာ၃ဘိုင်းအားဖြင့်ရေးတတ်ကြတယ်။ကျွန်တော်အားလုံးသိတယ်။ဏိဒံ၊စာကိုနဲ့ဏိဂုံစသဖြင့်ပေါ့။ကျမ်းစာလည်းဒီလိုပါပဲ။ဆိုတော့ကပ္ပုချံခန်းကြီး၁ကနေ၁၁အထိကတော့ဏိဒံအဖြစ်ရေးသားခြင်းဖြစ်တယ်။ဓမ္မပညာအခေါ်ရရအဲ့ဒါကိုတော့အစဦး၊သမိုင်းဦးလို့ခေါ်ပါတယ်။ဒါကတိတ်ပြီးတော့အရေးကြီးလာတဲ့အရာတော့မဟုတ်လားပါဘူး။ဒါပေမဲ့ကပ္ပုချံရဲ့ခန်းကြီး၁ကနေ၁၁ထိကကျမ်းစာရဲ့ဏိဒံဖြစ်တယ်။ဏိဒံကတကယ်ပဲအရေးကြီးပါလေ။ဘာဖြစ်လို့လဲ?မိတ်ဆွေအနေနဲ့စာရေးတာကိုလေ့လာမယ်ဆိုရင်ဏိဒံပိုင်းကကိုရေးမဲ့စာတစ်ခုလုံးကိုချုပ်ပြီးတော့မိတ်ဆက်ထားခြင်းဖြစ်တယ်။ဘာတွေရေးမယ်?ဘယ်အကြောင်းအရာတွေရေးမယ်ဆိုတာကိုအဲ့ဒီထဲထဲမှာအကုန်ရေးချထားရတာဖြစ်တယ်။ဒီလိုနဲ့ပဲကပ္ပုချံခန်းကြီးတစ်ကနေ၁၁အထိကိုနားလည်ရမယ်ဆိုရင်မိတ်ဆွေအနေနဲ့အကုန်လုံးကိုနားလည်သွားမှာဖြစ်တယ်။မျိုးရိုးစင်ဆက်အကြောင်းတွေကိုကျွန်တော်တို့နားလည်သွားမှာလည်းဖြစ်တယ်။ပြီးတော့လည်းလေ့လာနိုင်မှုလည်းဖြစ်တယ်။ဒါကရိုးရှင်းတဲ့အရာကိုဖော်ပြတာဖြစ်တယ်။ပြီးရင်စာကိုအပိုင်းမှာတော့ကပ္ပုချံခန်းကြီး၁၂ကနေကပ္ပုချံခန်းကြီး၁၂ရဲ့အကြောင်းကဘာကိုပြောတာလဲ။အာဗြဟံကိုခေါ်ခြင်းအကြောင်းအရာနဲ့စခဲ့တာဖြစ်တယ်။ဆိုတော့စာကူကတော့ကပ္ပုချံခန်းကြီး၁၂ကနေရှင်ယူဒဩဝါဒစာအထစ်ဖြစ်ပြီးတော့ဏိကုံးကတော့ဗျာဒိတ်ချံအဖြစ်ဖြစ်တယ်လို့ရိုးရိုးရှင်းရှင်းလေးတိဆောက်ထားတာဖြစ်တယ်။ရိုးရိုးလေးပဲပေါ့နော်။ဆိုတော့အခုချိန်မှာဒုတိယသင်ခန်းစာအနေနဲ့ကိုင်းနာရဲ့မျိုးရိုးအကြောင်းဖြစ်တယ်။ဒီသင်ခန်းစာအတွက်မဆုဆောင်မရှိတဲ့အတွက်စိတ်တော့မကောင်းပါဘူး။ဒီတိုင်းပဲနားထောင်ပြီးတော့မဆုလေးတွေကိုရေးမှတ်သွားကြပါဆိုတော့ကာယနာရဲ့မျိုးရိုးကသစ္စာမဲတဲ့သူတွေကနေပြီးတော့အစပြုခဲ့တာဖြစ်တယ်။အာဒံနဲ့အေဝါကြာဆုံးသွားပြီးတဲ့နောက်ပိုင်းမှာသူတို့ကအေဒင်ဥယျာဉ်ထဲကနေနှင်ထုတ်ခံရတယ်။ဟုတ်တယ်နော်။ကျမ်းစာထဲမှာသူတို့နှင်ထုတ်ခံရတာနဲ့ပထမဆုံးဘာဖြစ်ခဲ့တယ်လဲ။ကပ္ပုချံခန်းကြီး၃ကသူတို့ရဲ့နှင်ထုတ်ခံရခြင်းအကြောင်းအရာနဲ့ပတ်သက်ပြီးတော့အဆုံးသတ်ထားတာကိုတွေ့ရတယ်။အခန်းကြီးလေးရောက်တဲ့အခါမှာသူတို့နှစ်ထုတ်ခံပြီးတဲ့နောက်ပထမဆုံးအဖြစ်ပြက်ကဘာဖြစ်ပြက်ခဲ့တလဲဟုတ်ကဲ့နော်သူတို့အလုလုကြတယ်အဲဟုတ်တယ်ဟုတ်တယ်ဒါပေမဲ့အခန်းကြီးလေးရဲ့အစပိုင်းမှာဘာအကြောင်းရေးထားတာလဲသူတို့ဖျားသခင်ကိုရစ်ပူဇော်ကြတယ်လို့ဖျားသခင်ကိုရစ်ပူဇော်ခြင်းကိုစတင်ခဲ့တာကိုတွေ့ရတယ်ဒါကတော့ဖျားသခင်ကိုကိုးကွယ်ခြင်းဖြစ်တယ်ဥယျင်ရဲ့အပြင်ပိုင်းကိုရောက်သွားတဲ့အခါမှာသူတို့ပထမဆုံးလုပ်တဲ့အရာကဖျားသခင်ကိုကိုးကွယ်ခြင်းဖြစ်တယ်။အာရန်ရဲ့သားနှစ်ယောက်ဖြစ်တဲ့ကိုင်းနာနဲ့အာဘီလာတို့ကသူတို့ရဲ့ပူဇော်တကားတွေကိုယူလာကြပြီးတော့ဖျားသခင်ကိုပူဇော်ကြတယ်။ဖျားသခင်ကအာဘီလာရဲ့ပူဇော်တက္ကာကိုလက်ခံခဲ့ပြီးတော့ကိုင်းနာရဲ့ပူဇော်တက္ကာကိုငင်းပယ်ခဲ့တယ်တွေ့ရတယ်။ဒီအတွက်ကိုင်းနာကမနာလိုဒေါသတွေထွက်ပြီးတော့အာပြေလကိုတက်ခဲ့တယ်ဒီနေရာမှာပြောစရာအများကြီးရှိနေပါတယ်အဖြေတွေကလည်းအများကြီးရှိပါတယ်ဘာဖြစ်လို့ဖျားသခင်ကအာပြေလရဲ့ပူဇော်ခြင်းကိုပဲလက်ခံခဲ့ရတာလဲစန်စကူတဲမှာကျွန်တော်တင်လာခဲ့ကြဘူးတယ်ဖျားသခင်ကဘာဖြစ်လို့အာပြေလရဲ့ပူဇော်တက်ကာကိုလက်ခံရတာလဲစိတ်ဘောထားကြောင့်လားဒါမှမဟုတ်ရင်အမျိုးစုံပဲပေါ့ဒီနေ့ကျွန်တော်ရဲ့ရိုးရာဒလိအရာပြောဆိုနေတဲ့အဖြစ်တွေကိုကြည့်မယ်ဆိုရင်ကိုင်းနာရဲ့ပူဇော်တက္ကာကတော့တဲ့အသွေးမပါသောကြောင့်ဖြစ်တယ်လို့လူတွေကမှတ်ထားခဲ့ကြတယ်။အရင်ကအဲ့လိုမျိုးကြားဘူးကြသလား။ဆိုတော့ကိုင်းနာကပူဇော်တက္ကာအတွက်မြေအသီးနှံကိုယူလာခဲ့တယ်။သူကလေသမားတယောက်ဖြစ်တယ်။ဒါကြောင့်သူကမြေအသီးနှံကိုယူလာခဲ့တယ်။အာဘီလာကြတော့တိုးထင်းဖြစ်တဲ့အတွက်ကြောင့်မလို့
တိုးရီစီဦးကိုယူဆောင်လာခဲ့ကြတယ်လို့ကျွန်တော်ကြားခဲ့ရတယ်။ထုံးစံအတိုင်းပဲဓမ္မပညာရှင်တွေပြောတာကတော့အာပြည်လာရဲ့ပူဇော်တကမှာတဲ့အသွေးပါတဲ့အတွက်ကြောင့်မလို့တဲ့ဖရာသခင်ကလက်ခံခဲ့တယ်လို့ပြောခဲ့ကြတယ်။ဒီနေ့ကျွန်တော်ပြောချင်တာကတော့အဲ့ဒါကမားပါတယ်။ဟုတ်ပြီနော်။ဘာလို့မားရတာလဲ။ဒီနေ့ကျွန်တော်တို့လေ့လာကြရအောင်။ဘာဖြစ်လို့အဲ့ဒီအရာကိုမှားတယ်လို့ပြောတာလေပြောစရာအဖြေကလည်းအများကြီးရှိပါတယ်ပထမအနေနဲ့ဟေဘဲစကားနဲ့ကိုင်းနာနဲ့အာဘီလာလို့ယူလာခဲ့တဲ့ပူဇော်ခြင်းဆိုတဲ့စကားလုံးကိုမင်ချာလို့ခေါ်တယ်ကပောက်ချခန်းကြီးလေးထဲမှာရေးထားတဲ့ဟေဘဲစကားဖြစ်တယ်နော်သိထားဖို့ကဟေဘဲဘာသာမှာရစ်ပူဇော်ခြင်းဆိုတဲ့စကားလုံးကိုသုံးတဲ့အသုံးနှုန်းတွေအများကြီးရှိပါတယ်ပူဇော်ခြင်းအမျိုးမျိုးရှိတယ်မိဖြစ်ပူဇော်တဲ့ရစ်နောက်မြေအသီးနှံကိုပူဇော်တဲ့ရစ်နောက်တစ်ခါဘုရားနဲ့မိတ္တဟာယဖွဲ့တဲ့ရစ်နောက်တစ်ခါကျေးဇူးချီးမွမ်းခြင်းရစ်နောက်တစ်ခါဆက်ကပူဇော်ခြင်းရစ်နော်တခါတလေဒါတွေကိုလွတ်လပ်တဲ့ဆန္ဒအလျောက်ပူဇော်ခြင်းရစ်လို့လည်းခေါ်ကြတယ်ဓမ္မဟောင်းထဲမှာရစ်ပူဇော်ခြင်းအမျိုးမျိုးကိုကျွန်တော်တွေ့ရှိနိုင်ပါတယ်ဒီနေရာမှာတုံးထားတဲ့မင်ချာလို့ဆိုတဲ့အရာကတော့ဆုလက်ဆောင်ဒါမှမဟုတ်ရင်ဘုရားသခင်ကိုချီးမွမ်းဂုဏ်ပြုခြင်းဆိုတာကိုဆုလိုပါတယ်ဒါမှမဟုတ်လည်းချီးမွမ်းဂုဏ်ပြုခြင်းကိုဆုလိုတယ်ချီးမွမ်းဂုဏ်ပြုတယ်ဆိုတာဘာကိုဆုလိုတာလဲသိကြတယ်နော်ဒါကတော့နှိမ့်ချတဲ့သူကမြင့်မြတ်တဲ့သူကိုပေးတဲ့အယူအသေးပေးခြင်းမျိုးကိုခေါ်တယ်ပြီးသူတွေကရှင်ဘရင်ကြီးကိုပေးတဲ့အရာမျိုးကိုခေါ်တယ်။မြင့်မြတ်မှုအတွက်ပေးတာမျိုးပေါ့။ဒါမှမဟုတ်ရင်အားနည်းတဲ့တိုင်းပြည်တွေကရှိတဲ့ရှင်ဘရင်တွေကသူတို့ရဲ့အသက်ရှင်ရဖို့အတွက်ကိုအင်အားကြီးမားတဲ့တိုင်းပြည်တွေရဲ့ရှင်ဘရင်တွေကိုချီးကျူးဂုဏ်ပြုပေးတဲ့လက်ဆောင်ပဏာလိုမျိုးကိုခေါ်ပါတယ်။အဲ့ဒါလိုပဲမင်ချာလို့ဆိုတဲ့စကားလုံးရဲ့မူလအတိတ်ပဲကအာရိဗျစကားကနေလာတာဖြစ်ပြီးတော့တစုံတစ်ခုကိုတယောက်ယောက်စီကိုချီးငါပေးခြင်းဆိုတဲ့အတိတ်ပဲရတယ်။ဒါကြောင့်မလို့မင်းသုံးဖို့အတွက်ကိုငါချီးပေးလိုက်တယ်ဆိုတဲ့အတိတ်ပဲမျိုးကိုရတယ်။ဆိုလိုတဲ့တဘောကလည်းအဲ့ဒီအတိတ်ပဲမျိုးကနေရစ်ပူဇော်ခြင်းဆိုတာဖြစ်လာခဲ့တာဖြစ်တယ်။ဆိုတော့ဖရာသခင်ကိုကျွန်တော်တို့အနေနဲ့ပူဇော်တဲ့အခါမှာဘာပြောထားလဲ။ဒါကတော့ကျွန်တော်ဥစ္စာမဟုတ်ပါဘူးနော်ကျွန်တော်ကျမတို့ကိုအသုံးပြုဖို့ပေးတဲ့ဘုရားသခင်ပေးထားတဲ့အရာကိုဘုရားသခင်ကိုပြန်ပေးတာပါလို့ဘုရားသခင်ကိုပြောဆိုနေတာ ਨੇ အတူတူပဲဖြစ်တယ်အဲ့ဒါမျိုး ਨੇ တူတယ်ဒါကြောင့်မလို့ရစ်ပူဇော်ခြင်းအတိတ်ပဲကလည်းအဲ့ဒီအတိုင်းပဲဖြစ်တယ်ဆိုတော့အားနေတဲ့မစုံနေတဲ့ကျွန်တော်တို့ကအစွမ်းတကူနဲ့ကြီးမားတဲ့ဘုရားသခင်ကိုချီးမွမ်းဂုဏ်ပြုနေခြင်းဖြစ်တယ်ဆိုတာပေါ်ပြနေတာဖြစ်တယ်။ဟုတ်ပြီနော်။ဒါကတော့ဒီစကလုံးရဲ့မူရင်းအတိတ်ပဲပေါ်ပြနေတာဖြစ်ပါတယ်။ဓမ္မ sorry ဝိပ္ပယချံခန်းကြီးနှစ်ငယ်တစ်ကိုဖတ်ကြည့်မယ်ဆိုရင်ဒီထဲကနေပူဇော်တက္ကာကိုမြေအသီးနှံပူဇော်တက္ကာလို့ဘာသာပြန်ထားတာတွေ့ရတယ်။မြေအသီးနှံပူဇော်တက္ကာဆိုတာဘာလဲ။ကိုင်းနာယူလာတဲ့ဟာမျိုးကပေါ်ပြနေတာဖြစ်တယ်။ဆိုတာကတော့ကိုင်းနာရဲ့ပူဇော်ခြင်းကအသွေးမပါဘူးလို့ပြောနေတာမဟုတ်ပါဘူးအဲ့ဒါမှားပါတယ်သူအသွေးမပါလို့မှားသွားတာမဟုတ်ပါဘူးဘာကိုဆိုလိုချင်လဲဆိုတော့ဓမ္မဟောင်းထဲမှာမင်ချာလို့ခေါ်တဲ့အသုံးနှုန်းကတော့မြေအသီးနှံကိုပူဇော်တက္ကာအနေနဲ့အသုံးလေးရှိကြပါတယ်ဆိုတော့ဒီစကလုံးအရဒီနေရာမှာကြည့်မယ်ဆိုရင်သွေးမပါလို့ဆိုလိုတာမျိုးကိုမတွေ့ရဘဲနဲ့မင်ချာဆိုတာကတော့မိတ်ဆွေအနေနဲ့မိတ်ဆွေရဲ့လူမှုနယ်ပယ်မှာရပ်တည်နိုင်မှုအတွက်ယူဆောင်လာခဲ့တဲ့ရစ်မျိုးကိုဖော်ပြနေတာဖြစ်တယ်။အလုတ်ကင်အတွက်ကြိုးစိုးပေးတာမျိုးဒီလိုယူဆောင်လာလေးရှိကြတာဖြစ်တယ်။ကိုင်းနာကလည်းလယ်သမားဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုပူဇော်တက္ကကိုသူကယူလာခဲ့တယ်။အာဗီလာကတော့တိုးရင်းဖြစ်တဲ့အတွက်ကြောင့်မလို့တိုးစီဦးကိုသူကယူလာခဲ့တယ်။ဒီတော့အမားတယောက်မှမရှိပါဘူး။ဒီနေရာမှာခြားနာချက်ကဘာဖြစ်မလဲ။ဘာဖြစ်လို့ဘုရားခင်ကအာဘီလာရဲ့ပူဇော်တက္ကာကိုလက်ခံခဲ့တာလဲ။စောစောကတချို့
ပြောတာမှန်ပါတယ်။ခြားနာချက်ကတော့အူးအသီးဖြစ်တယ်။အာဘီလကအူးဖွားတဲ့သိုးစီဥကိုယူလာခဲ့တယ်။ကပ္ပူချန်ခန်းကြီး၄ငွေ34ကိုကြည့်ရအောင်။အချိန်စေ့သောအခါကိုင်းနာသည်ထာဝရဘုရားထံပူဇော်တကားဖို့မြေအသီးနှံကိုဆောင်ခဲ့၏။အာဘီလသည်လည်းမိမိသိုးစုတွင်အူးဖွားသောသားအချို့နှင့်သိုးစီဥကိုဆောင်ခဲ့၏။ထာဝရဘုရားသည်အာဘီလ၏နှင့်သူ၏ပူဇော်တကားကိုပမာဏပြုတော်မူ၏။ဆက်ပြီးတော့အပိုင်ငယ်၅မှာဗာပြောထားလဲဆိုတော့ကိုင်းနနှင့်သူ၏ပူဇော်တကားကိုပမာဏပြုတော်မမူ။ထို့ကြောင့်ကိုင်းနသည်အလွန်စိတ်ဆိုး၍မျက်နာပြက်လေ၏။ဒီနေ့ဖတ်သွားတဲ့နေရာမှာခြားနာချက်ကိုတွေ့လား။ကိုင်းနကဘာယူလာခဲ့တာလဲ။သူကမြေကြီးပူဇော်တကားကိုယူလာခဲ့တယ်။မြေကြီးရဲ့ပူဇော်တကားကိုင်းနာကပူဇော်တကားတစ်ခုတည်းပဲသူယူဆောင်လာခဲ့တယ်။အာဘီလကတော့ဗာမြန်ယူဆောင်လာခဲ့တယ်လေ။သူကတော့အူးဖွာသောသားအချို့လို့ဖော်ပြထားခဲ့တယ်။နော်ဒီနေရာမှာအူးဖွာသောသားအချို့ကိုသူယူဆောင်လာခဲ့တယ်။ပြီးတော့အူးဖွာတဲ့အရာကိုယူလာတယ်ဆိုတဲ့အရာကသားအများတွေကနေသူရွေးခဲ့ရတာဖြစ်တယ်ပြီးတော့အများတဲကနေမိတ်ဆွေကြည့်ပြီးတော့ရွေးရတာဖြစ်တယ်ဖျားသခင်ကိုဆက်ကပ်ပူဇော်ခဲ့တာဖြစ်တယ်ဒါကတော့နက်နက်ရှိုင်းရှိုင်းကိုးကွယ်ခြင်းကိုဖော်ပြနေတယ်လို့ဖြစ်လားပြီးတော့အာဘီလယူခဲ့တာကတော့ဘာဖြစ်သေးလဲဆိုတော့တိုးစီဦးလို့ခေါ်တယ်အမထမစူဖြိုးပြီးဝါတဲ့တိုးကိုသူယူဆောင်လာခဲ့တာဖြစ်တယ်အာဘီလာယူလာတဲ့အရာကတော့စူဖြိုးပြီးတော့မှအင်မတန်ဝါတဲ့အရာအကောင်းဆုံးဒါကြောင့်ဒီမှာဝါတဲ့သူတွေကိုအစီတွေကိုအကောင်းဆုံးသောတိုးထည့်ရဲ့စီဥ်ကိုဖျားခင်ကိုပေးအပ်လိုက်တဲ့အကြောင်းကိုတွေ့ရတယ်အဲ့ဒီခေတ်မှာတော့ကျွန်တော်အစီတွေများရင်အခုခေတ်ကျွန်တော်တို့ဒီမှာတော့အစီတွေများတယ်ဆိုကျွန်တော်ဖြတ်တောက်ကြတယ်ဒါပေမဲ့အဲ့ဒီအချိန်တုန်းကဆိုရင်တော့အစီများတဲ့အပိုင်းကအကောင်းဆုံးဖြစ်တယ်အကောင်းတကအကောင်းဆုံးဖြစ်တယ်ဟေဘဲလိုစူဖြိုးတယ်ဆိုတော့ကိုခြေလပ်လို့ခေါ်တယ်တခါတလေမှဒီစကားကိုအကောင်းဆုံးလို့ဘာသာပြန်တတ်ကြတယ်ဒီစကားကိုစာမျက်နှာတော်တော်များများမှလည်းတွေ့ရတယ်ဒါပေမဲ့ဥပမာတစ်ခုပေးရမယ်ဆိုရင်ဆာလံခန်းကြီး၈အငယ်116ထဲမှာဗာပြောထားတယ်ဆိုရင်အကောင်းဆုံးသောစံစဘာလို့ရေးသားထားတာတွေ့ရတယ်အကောင်းဆုံးလို့ရေးသားထားတဲ့အရာကတော့ဒီနေရာမှာအကောင်းဆုံးဆိုတာကိုဟေဘဲဘာသာမှာဘာလို့ရေးထားလဲဆိုတော့ရှေလပ်လို့ကျွန်တော်တို့သုံးထားတာတွေ့ရတယ်အကောင်းဆုံးသောစံစဘာနဲ့ငါကြွေးမယ်လို့ဘုရားသခင်ကပြောထားခဲ့တယ်ဒီနေရာမှာအကောင်းဆုံးလို့ခေါ်ရရှေးလပ်လို့ဆိုတဲ့အရာကတော့စီနဲ့ထောပတ်နဲ့ပြေဝနေတဲ့အစီအနှစ်တွေပြေးတဲ့ဆံကိုပြောနေတာဖြစ်တယ်။ဆိုတော့ကပ္ပူချန်ခန်းကြီးလေးကိုကြည့်တဲ့အခါမှာဟေဘဲလို့ဆိုရင်ကတော့အာဘီလကသူ့မှာရှိတဲ့အကောင်းတွေတဲကမှအင်မတန်စူဖြိုးတဲ့အရာအကောင်းဆုံးသောအရာကိုဖျားခင်အတွက်ယူဆောင်လာတာဖြစ်တယ်။ကိုင်းနာကတော့အစဉ်ပြေတယ်လို့ပဲဘာပဲဖြစ်ဖြစ်ယူလာတာပဲဖြစ်နေပြီပေါ့အဲ့ဒါကပြဿနာပါပဲယောဆိုပြီးတော့မှဘုရားခင်ကိုပြစ်ပေးလိုက်တဲ့ပုံစံမျိုးပဲပေါ့ကျွန်တော်ဒီလိုလောက်ကြမလားကျွန်တော်ထင်ပါတယ်ကိုချစ်တဲ့သူကိုဒီလိုတော့ပေးကြမယ်မထင်ပါဘူးအဲ့ဒါကတော့ခြားနာချက်ပါပဲဆိုတော့မိတ်ဆွေအနေနဲ့ပထမတီးအူဒီဖွားတဲ့အရာတွေကိုယူဆောင်လာတယ်ဆိုတာကတော့ဘာကိုပြောနေလဲဆိုရင်မိတ်ဆွေအနေနဲ့ဘုရားသခင်ကအသက်ကိုပေးပိုင်တဲ့သူပိုင်ဆိုင်တဲ့သူဖြစ်တယ်လို့ဘုရားသခင်ကိုပြောဆိုဝန်ခံနေခြင်းဖြစ်တယ်။ဘုရားသခင်ကအသိမှတ်ပြုပေးခြင်းဖြစ်တယ်။သူဟာအသက်ကိုပိုင်ဆိုင်သူအသက်ရဲ့စွမ်းရည်ဖြစ်တယ်လို့ဖော်ပြနေတာဖြစ်တယ်။တုတ်တန်ခန်းကြီး၃ငယ်၉ထဲမှာကြည့်ကြရအောင်။ကျွန်တော်တို့အတူတူဖတ်ကြရမလား။ကိုယ်စမယ်။တင်ဒီကိုဥ္စာနှင့်အူးသီးသောအသီးနှံရှိသည်မြတ်ကိုသာဝရဘုရားအားပူဇော်လော
အာမင်ဖခင်သခင်ကိုကျွန်တော်တို့ရဲ့အူးသီးတဲ့အရာတွေနဲ့အယိုသေးပြုဖို့အတွက်ဖြစ်တယ်ဆိုတာကတော့ဒီလိုယုံကြည်ခြင်းမျိုးကိုဖခင်သခင်ကကျွန်တော်တို့စီကနေအလိုရှိနေတာဖြစ်တယ်အာပြေလာလို့ယုံကြည်ခြင်းမျိုးကိုဖော်ပြနေတယ်ကျွန်တော်တို့ရဲ့အူးသီးတဲ့အသီးတွေကိုဖခင်သခင်စီယူဆောင်လာဖို့ဖြစ်ပါတယ်ကိုင်းနာကြတော့အကောင်းဆုံးတွေကိုသူ့အတွက်ခြံထားပြီးတော့မှဂျန်တဲ့အရာတွေနဲ့ဘုရားသခင်ကိုသွားရောက်ပြီးတော့ပူဇော်ခဲ့တာဖြစ်တယ်။ကျွန်တော်တို့နောက်တစ်ခါနားလည်ဖို့အရာကတော့ကပ္ပဝချံခန်းကြီးလေးကိုပြန်ကြည့်ရအောင်။ကျမ်းစာကိုတေတေချာချာဖတ်မယ်ဆိုရင်အဲ့ဒီထဲမှာပဲအဖြေကရှိနေပြီးသားဖြစ်တယ်။ကပ္ပဝချံခန်းကြီးလေးအငယ်လေးဒုတိယအောက်ပိုင်းထဲမှာတွေ့ရတာကထာဝရဘုရားသည်အာဗီလာနှင့်သူ၏ပူဇော်တက္ကာကိုပမာဏပြုတော်မူ၏အပိုင်ငယ်ငါးထဲမှာကြတော့ကိုင်းနာနှင့်သူ၏ပူဇော်တက္ကာကိုပမာဏပြုတော်မမူလို့ဖော်ပြထားတယ်။ဘုရားသခင်ကအာဗီလာရဲ့ပူဇော်တက္ကာကိုပြောတဲ့အခါမှာသူအာဗီလာရဲ့ပူဇော်တက္ကာကိုလက်ခံတယ်တဲ့။ကိုင်းနာရဲ့ပူဇော်တက္ကာကိုညှင်းပယ်ခဲ့တယ်။ဒီနေရာမှာနှစ်ချက်တွေ့ရတာနော်ပူဇော်တဲ့သူနဲ့သူရဲ့ပူဇော်တကဆိုတော့ပူဇော်တဲ့သူကိုညင်းပယ်တယ်ဆိုတာကပူဇော်တဲ့သူကိုပူဇော်တကကိုညင်းပယ်တယ်ဆိုတာကပူဇော်တဲ့သူကိုညင်းပယ်တာပဲဖြစ်တယ်ဆိုတော့ဘုရားသခင်ကကိုင်းနာကိုညင်းပယ်ပြီးတော့အာပြေလကိုလက်ခံခဲ့တာဖြစ်တယ်ကျွန်တော်ပြောတာကိုအားလုံးသဘောပေါက်ကြရဲ့လားအတိတ်ကလူဖြစ်တဲ့ပူဇော်တကမဟုတ်ဘူးမိတ်ဆွေနေနဲ့ဘလောက်များများပူဇော်တကာမျိုးကိုဆိုတာကိုအဓိကမဟုတ်ပါဘူးမိတ်ဆွေနည်းနည်းပဲပူဇော်လို့ရောဘုရားလက်ခံမှာလားဒါကပူဇော်တကာရဲ့တန်ဖိုးပေါ်မှာမူတည်နေတာလားချင်းဒီဒင်္ဂါနှပြားလေးကိုအလူငွေထည့်ခဲ့တဲ့မုံဆိုးမအကြောင်းကိုသခင်ယေရှုပြောခဲ့တာကိုကျွန်တော်မှတ်မိကြမှာပါလူကာခန်းကြီး21ထဲမှာလေယေရှုကပြောတယ်သူစင်းရဲသောမုဆိုးမသည်အချောသောသူအပေါင်းတို့ထက်တာ၍တွန်းချလေ၏လို့ဖော်ပြထားခဲ့တယ်။ဘာလို့အဲ့လိုမျိုးဆိုလိုတာလဲ။မုဆိုးမကနဲပင်မဲ့သူ့မှာရှိသမျှကိုထည့်ခဲ့တာဖြစ်တယ်နော်။ဟုတ်တယ်နော်။ဆိုတာကတော့အနေအများနဲ့မဆိုင်ဘူးနော်။ဘာနဲ့ဆိုင်တယ်လဲ။ပူဇော်တကားဆိုတာပူဇော်တဲ့သူကိုကိုးစားပြုတာဖြစ်တယ်။မိတ်ဆွေရဲ့ပူဇော်တကာကမိတ်ဆွေကိုရောင်ပြန်ဟတ်စေတာဖြစ်တယ်မိတ်ဆွေရဲ့နှလုံးသားကိုပေါ်ပြနေတဲ့အရာပဲဖြစ်တယ်ဒါကြောင့်ဘုရားသခင်ကကိုင်းနာရဲ့စိတ်နှလုံးကိုညှင်းပယ်ခဲ့ပြီးတော့အာဗီလာရဲ့စိတ်နှလုံးကိုလက်ခံခဲ့တာဖြစ်တယ်ကိုင်းနာရဲ့ယုံကြည်ခြင်းကိုညှင်းပယ်ပြီးတော့အာဗီလာရဲ့ယုံကြည်ခြင်းကိုလက်ခံခဲ့တယ်လို့ပေါ်ပြထားတယ်အဲ့ဒါကိုပူဇော်တကာထဲမှာပြသနေတာဖြစ်တယ်ဆိုတာကတော့ပူဇော်တကာရဲ့တန်ဖိုးနဲ့ထိုက်တန်မှုကအရေးကြီးတာမဟုတ်ပါဘူးနော်ဟုတ်တယ်မလားရှမသဲခန်းကြီး6ငွေ21ကိုကြည့်ရအောင်မသဲ6 21ထဲမှာအချောမူကအချင်းအရက်၌သင်တို့ဤဗန္ဓာရှိဤထိုအရက်တို့သင်တို့ဤစိတ်နှလုံးရောက်တတ်ဤလို့ဖော်ပြထားတယ်ဆိုတော့ရှင်လုကာခန်းကြီး24ငွေ1ကနေ4တဲကခုနကပြောခဲ့တဲ့ကျွန်တော်ပြောခဲ့တဲ့မုတ်ဆိုးမရဲ့ဒင်္ဂါနှပြားဆိုတာကဘာတန်ဖိုးမှမရှိပါဘူးအရန်နဲပါပါတယ်ဒါကြောင့်ပူဇော်တကာရဲ့တန်ဖိုးနဲတာကိုကိစ္စမရှိဘူးလို့ပြောခြင်းဖြစ်တယ်ဒါပေမဲ့ဒါကမိတ်ဆွေရဲ့ခံချက်ပေါ်မှာမူတည်ပါတယ်မဿဲခန်းကြီး6ငွေ21ထဲမှာလိုပဲပူဇော်တကာဆိုတာကတော့ပူဇော်သူရဲ့စိတ်နှလုံးကိုပေါ်ပြနေတာဖြစ်တယ်မိတ်ဆွေရဲ့ဗန္ဓာရှိရဲ့နေရာမှာမိတ်ဆွေရဲ့စိတ်နှလုံးရောက်တတ်တယ်မိတ်ဆွေအသက်တာအတွက်အရေးကြီးဆုံးလို့အရာတွေထဲမှာမိတ်ဆွေရဲ့စိတ်နှလုံးရှိနေတယ်ဆိုတာကိုဖော်ပြနေတယ်မဟုတ်ဘူးလားဆိုတော့မိတ်ဆွေအနေနဲ့ဘုရားသခင်ကကျွန်တော်စိတ်နှလုံးရဲ့ယုံကြည်ခြင်းကိုပဲကြည့်တာပါဒေါ်လာပဲပေးပေးမြန်မာငွေပဲပေးပေးဒါကအရေးမကြီးပါဘူးလေဂရုစိုက်စရာမလိုပါဘူးလို့ပြောတတ်ကြတယ်မဟုတ်လားဒါလည်းမှန်တဲ့တော့မှန်ပါတယ်။ဒါပေမဲ့မိတ်ဆွေရဲ့ဘန္တာမိတ်ဆွေပေးလိုက်တဲ့အရာထဲမှာမိတ်ဆွေရဲ့စိတ်နှလုံးကရောက်နေတာပဲဆိုတာကိုဖော်ပြနေတာဖြစ်တယ်။မိတ်ဆွေဘဝရဲ့အရေးကြီးဆုံးသောအရာတွေထဲမှာ
မိတ်ဆွေရဲ့စိတ်နှလုံးရှိနေတာဖြစ်တယ်။ဟုတ်တယ်နော်။ဒါကိုဘုရားသခင်ကိုပေးရမှာဖြစ်တယ်။အဲ့ဒါဘုရားသခင်နှစ်သက်တဲ့အရာလည်းဖြစ်တယ်။ဆိုတော့မိတ်ဆွေအတ္တထဲမှာမိတ်ဆွေအတွက်တမိုးရှိတဲ့အရာတွေကိုဘုရားသခင်ကအလိုရှိတာဖြစ်တယ်။ဘာလို့လဲဆိုရင်အဲ့ဒီအရာနဲ့အတူမိတ်ဆွေရဲ့စိတ်နှလုံးလည်းလိုက်ပါလာမှာဖြစ်တယ်။ဒါပေမဲ့ကိုင်းနာစီမာတော့အဲ့လိုမဖြစ်ခဲ့ဘူး။ဒါကြောင့်လဲသူ့ရဲ့ပူဇော်တကားကိုဘုရားသခင်ကညှင်းခဲ့တာဖြစ်တယ်။အဲ့ဒီအပိုင်းပြီးတော့ဒုတိယပိုင်းကျတော့ဒီလိုဘုရားသခင်ကသူ့ရဲ့ပူဇော်တကားကိုညှင်းလဲညှင်းပယ်တော့ကိုင်းနာကငါပူဇော်တကားကိုဘုရားကဘာလို့ညှင်းပယ်ရတာလဲဆိုပြီးတော့ဒေါသထွက်ခဲ့တယ်။သူမနာလိုဖြစ်ခဲ့တယ်။ကိုင်းနာဘာလို့တင့်တယ်လဲ။ကာနာရဲ့မှန်ကန်တဲ့တုံ့ပြန်မှုကဘလို့ဖြစ်တင့်တယ်လဲ။ဘာဖြစ်တင့်တယ်လဲ။တယောက်လောက်နောင်နာရမယ်အဖြေရှာတဲ့သူဘလို့ရှာရမလဲဖျားကိုမေးရမှာဖြစ်တယ်ဘသူပူဇော်တကာကိုဖျားသခင်လက်ခံခဲ့တယ်လဲဖျားသခင်ကအဖြေမှန်ပေးခဲ့တဲ့သူစီမှာမေးတဲ့နေအာပြေလောက်ကိုမေးတဲ့နေသူညီလေးပဲလေကိုကိုကိုနှိမ့်ချရမှာပေါ့မဟုတ်ဘူးလားဆရာကြီးအာဗြဟံဘက်ပြောတာကတော့ကိုင်းနာအနေနဲ့တဲ့အာပြေလစီကိုလာပြီးတော့သူ့ရဲ့ပူဇော်တကာကိုလက်ခံပေးဖို့ပြည်လေအောင်လုပ်ပေးဖို့အကူအညီတောင်းတဲ့မှာတယ်ဒါကလက်ခံနိုင်တဲ့နီလန်းဖြစ်တယ်ဒါကကိုင်းနာလှုပ်တဲ့အရာလည်းဖြစ်ပေမဲ့သူမလှုပ်ခဲ့ပါဘူးဘာဖြစ်လို့လဲအဲ့ဒါကဖြေမှန်ဖြစ်တယ်လို့ကျွန်တော်ပြောရတာလေဘယ်လိုသိနိုင်မလဲကဲကျွန်တော်ဓမ္မဟောင်းထဲကယေရှုဆိုတဲ့စာအုပ်ကိုလေ့လာရတယ်ဟုတ်ပြီနော်ကိုင်းနာနဲ့အာဗေလတို့ရဲ့တမိုင်းကဣသေလလူမျိုးတွေနဲ့တခင်ယေရှုတို့ရဲ့ရှေ့ပြေးနမိတ်ပဲဖြစ်ခဲ့တယ်။အာဗေလရဲ့ယုံကြည်ခြင်းကတခင်ယေရှုကိုပုံဆောင်ခဲ့တာဖြစ်တယ်။ဆိုတော့တခင်ယေရှုကဗတ္တိဇံဆရာယောဟန်စီမှာယဉ်နှစ်ချင်းခံပြီးတော့ပြန်ထလာတဲ့အချိန်မှာဘာဖြစ်ပျက်ခဲ့တယ်လဲ။ကောင်းကင်ဖွင့်လှစ်တယ်။တန်ရှင်သောဝိညာဉ်တော်ကတခင်ယေရှုပေါ်မှာဂျိုးငတ်ကဲ့သို့ဆင်းသက်လာတယ်။တကယ်တော့ကျုံငတ်လို့လာတဲ့တန်ရှင်သောဝိညာဉ်တော်ဘုရားသခင်ကသခင်ယေရှုပေါ်မှာနားတာမဟုတ်ပါဘူးဒါကအယံဝေးပါတယ်ပြီးတော့ကောင်းကင်ကဖွင့်သွားတာမဟုတ်ပါဘူးပြောချင်တာကဖွင့်လိုက်ပိတ်လိုက်ဖြစ်နေတာမဟုတ်ပါဘူးဂရိအရေးသားရဆိုရင်ကောင်းကင်ကဖွင့်နေပြီးသားဖြစ်ပါတယ်ဆိုတော့ဘုရားသခင်ကအမြဲတမ်းအဆက်အသွယ်ရှိနေသူဖြစ်တယ်ဆိုတော့ယေရှုနဲ့ဘုရားသခင်ကအမြဲတမ်းဆက်သွယ်ရှိနေသူဖြစ်တယ်။သခင်ယေရှုဆုတောင်းတယ်။ဘုရားသခင်ကအဖြစ်ပေးတယ်။အဲ့လိုမျိုးပဲသခင်ယေရှုကလည်းဘုရားသခင်ကိုပူဇော်တယ်။ဘုရားသခင်ကလည်းလက်ခံတယ်။ဒါကသခင်ယေရှုရဲ့ဖြစ်ခြင်းကိုဖော်ပြနေတယ်။ဣသေလလူမျိုးတွေအထူးသဖြင့်ဘာသာရေးခေါင်းဆောင်တွေကသူတို့ကိုသူတို့အထင်ကြီးကြတယ်။ပြီးတော့ငါဆုတောင်းချက်ကလည်းဒီလိုဖြစ်ရမယ်။ငါရဲ့ဝိပုကုတ်ဝတ်ခြင်းကိုလည်းဒီလိုပဲလက်ခံပေးရမယ်လို့ထင်နေကြတယ်။အဲ့ဒီမှာဒီလူကဘာတူလဲနာမည်ကြီးစံစာကြောင်းလည်းမတက်ခဲ့ဘူးပါရဂူဖွဲ့လည်းမရဘူးသူကနာဇရက်ကနေလာတဲ့သူနာဇရက်ကနေကောင်းတဲ့ຢာထွက်တတ်သလားဟုတ်တယ်နော်သခင်ယေရှုကိုသူတို့အထင်သေးကြတယ်သူကိုတတ်ရတဲ့အကြောင်းရင်းကဘာလို့လဲပိလက်မင်းတော်မှသိတယ်နော်ဒါကမနာလိုမှုပဲဆိုတာကိုနောက်ဆုံးသူတို့ကတော့သခင်ယေရှုကိုတတ်လိုက်ကြတယ်အဲ့ဒီလိုပဲကိုင်းနာကလည်းအာဗီလာကိုမနာလိုမှုတွေနဲ့တတ်ခဲ့တာဖြစ်တယ်။ဣသေလတွေကလည်းသခင်ယေရှုပေါ်မှာမနာလိုမုန်းတီးမှုတွေဖြစ်ခဲ့ကြတာဖြစ်တယ်။တကယ်တမ်းဖြစ်တင်တာကတော့ကောင်းငင်ဖွင့်လှစ်နေတာကိုသူတို့မြင်တဲ့အခါမှာသူတို့အတန်ကိုကြားရတယ်။သူတို့တန်ကိုကြားတယ်နော်။ဘာတန်ကြားရလဲ။ဣသူကငါနှစ်သက်မျက်နှိုးရာငါချစ်သားပေတည်းဆိုတဲ့အတန်ကိုကြားရတယ်။ဒီမန်ကန်နဲ့သက်တည်အားလုံးကိုသူတို့တွေ့မြင်ခဲ့တာဖြစ်တယ်။သူဟာသခင်ယေရှုပဲသူတို့သွားပြီးတော့သခင်ယေရှုနဲ့တွေ့တင်တာပေါ့အဲ့ဒါကကိုင်းနာနဲ့ဣသေလတို့ရဲ့လှုပ်တင်တဲ့အရာပဲဖြစ်တယ်ဒါပေမဲ့ဒီလိုမဖြစ်ခဲ့ဘူးဆိုတော့ကိုင်းနာမှာအာဗီလာနဲ့ပူဇော်ခြင်းသခင်ယေရှုမမွေးခင်တည်းကလွန်ခဲ့တဲ့နှစ်ပေါင်း4000လောက်ကပုံကြီးအနေနဲ့ဖြစ်ပျက်ခဲ့တာဖြစ်တယ်ဒီလိုနဲ့ကိုင်းနာရဲ့စိတ်နှလုံးကဒေါသတွေမနာလိုမှုတွေနဲ့ပြည့်နေခဲ့တယ်ဒါကဘုရားသခင်လက်မခံနိုင်တဲ့အရာပဲဖြစ်တယ်။ဆိုတော့ကဘာဦးချန်ခန်းကြီးလေးငယ်ခွန်းကိုဖတ်ပြလို့ရမလား။ကဲကြည့်အောင်။တင်ဒီတဲ့က
ကောင်းမွန်စွာပြုလုပ်လင်တဲ့အခွင့်မရသလောဒါကဘုရားသခင်ပြောတဲ့စကားပဲဖြစ်တယ်ဒီနေ့ဒီချက်ကပူဇော်တကမဟုတ်ဘူးဘုရားသခင်ကကောင်းကောင်းလုပ်ရင်ငါလက်ခံမှာပေါ်လို့ပြောဆိုနေတာဖြစ်တယ်အာပြေလစီကိုတင်သွားတင်တင်တာပေါ့တင့်ကိုငါလိုချင်တာတင်သိတယ်လေသူ့ကိုမေးပါလားခေရှုကလည်းဘုရားသခင်လိုချင်တာကိုသိတယ်ဒါကြောင့်ကျွန်တော်တို့သူ့အားဖြစ်ပဲသွားလို့ရမှာဖြစ်တယ်သူ့နာမနဲ့ကျွန်တော်ဆုတောင်းမှရတယ်မဟုတ်လားဒါကြောင့်ကျွန်တော်တို့ကသူ့အားဖြစ်ပဲသွားဖို့လိုအပ်ပါတယ်ဆိုတော့ဒါကကိုင်းနာနဲ့အာဘီလာတို့ရဲ့ပူဇော်တကာနဲ့ပတ်သက်ပြီးတော့ဖြစ်ပျက်ခဲ့တဲ့အရာလေးတွေဖြစ်တယ်ကိုင်းနာကသူ့ညီကိုတတ်လိုက်တယ်ဘုရားသခင်ကလာပြီးတော့နှင့်ညီကိုမလုပ်လိုက်လဲအခု तू ဘယ်မှာလဲလို့မေးလိုက်တော့ तू ကကျွန်တော်ကညီကိုဆောက်ရှောက်တဲ့ तू မှမဟုတ်တာလို့ပြန်ပြေခဲ့တယ်အာဘီလာရဲ့အသွေးကဘုရားသခင်ကအော်ဟစ်ငိုကျွေးနေခဲ့တယ်လို့ဖော်ပြခဲ့တယ်။အခုကိုင်းနာရဲ့ညူယူဘက်ကိုကျွန်တော်ကြည့်ကြရအောင်။ကိုင်းနာရဲ့ညူယူကကပောက်ချက်ခန်းကြီး၄ငယ်၁၆ကနေစခဲ့တာဖြစ်တယ်။ဒီညူယူဒါမှမဟုတ်ညူယူစင်ဆက်ကဘလိုမျိုးလဲ။ကပောက်ချက်ခန်းကြီး၄ငယ်၁၆ထဲမှာကိုင်းနာကတဲ့ဘုရားခင်ထံကနေထွက်သွားတယ်။ဟုတ်တယ်နော်။ပြီးတော့အေဒင်ရဲ့အရှိရဲ့နောဒပြည်မှာနေထိုင်ခဲ့တယ်ဆိုတော့ကိုင်းနာရဲ့မျိုးရိုးစင်ဆက်ကဘုရားသခင်အထံတော်ကနေထွက်သွားခြင်းနဲ့အစပြုခဲ့တာဖြစ်တယ်သူ့ရဲ့မျိုးရိုးစင်ဆက်ကဘုရားသခင်မျက်မှောက်တော်ကနေထွက်သွားခဲ့ခြင်းကနေစခဲ့တာဖြစ်တယ်ဘုရားသခင်အထံကနေသူထွက်သွားခဲ့ပြီဘုရားသခင်ကနေရာတကာမှာရှိတာဘုရားတကာနေဘုရားသခင်ထံကနေဘလို့လို့ထွက်သွားနိုင်တယ်လဲသူ့ရဲ့စိတ်နှလုံးကိုဖော်ပြနေတာဖြစ်တယ်သူကဘုရားသခင်ကိုဝန်ခံခြင်းမပြုတော့ဘဲနဲ့ထွက်သွားခဲ့တယ်သူ့ရဲ့ပထမသားနာမည်ကိုကအေးနောက်ဖြစ်တယ်ပြီးတော့ကိုင်းနာကသူ့ရဲ့သားနာမည်ကိုအစွဲပြုပြီးတော့အေးနောက်မြို့ကိုတည်ခဲ့တယ်ဒါကလူသားအနေနဲ့ပထမဆုံးတည်ဆောက်ခဲ့တဲ့မြို့ဖြစ်တယ်လူမှုတိုးတက်နေတဲ့ပထမလက္ခဏာရက်ကိုဖော်ပြနေတယ်ဒါကလူသားစံတဲ့လူကိုဗဟုပြုတဲ့ယဉ်ကျေးမှုပဲဖြစ်တယ်ဖျားနဲ့ဝေးကွာနေပါတယ်ဒါကြောင့်ဒီနေရာကနေတောင်လျှောက်ဆက်သွားပြီးတော့အင်းနောက်မြို့ပြီးရင်ဘာဘူးလုံးရဲတိုက်အဲ့ဒီကနေဗျာဒိခန်းကြီး18ထိသွားတဲ့အခါမှာဗျာဒိဗျာဒိ18ကဘာကိုပြောလဲဘာဘူးလုံးအကြောင်းကိုပြောနေတာဖြစ်တယ်ဆိုတော့ကျန်းစာရဲ့သမိုင်းကလမ်းကြောင်းနှစ်ကြောင်းအားဖြင့်အပြိုင်သွားနေတာဖြစ်တယ်ဖျားခင်မြို့နဲ့လူသားမြို့ဆိုပြီးတော့ဖြစ်တယ်ဟုတ်တယ်နော်ဒါကိုပဲကျွန်တော်တို့ပြောနေကြတာဖြစ်တယ်ဒီလူသားတွေလူပေါင်းတစ်ခုကိုတိဆောက်ကြတယ်ငါတို့ဖျားကိုမလိုအပ်ပါဘူးဒါကလွတ်လပ်မှုကိုပဲကြင်ညာတဲ့သဘောပါပဲငါဖျားနဲ့ဝေးလဲဖြစ်ပါတယ်ဖျားကိုအလိုမရှိပါဘူးဖျားကိုမေ့လိုက်ပါပြီကိုဟာကိုပဲအသက်ရှင်ကြမယ်ကောင်းတဲ့ຢာတွေငါလုံနိုင်ပါတယ်ငါရဲ့ခွန်အားနဲ့လူလုံနိုင်တဲ့ခွန်အားနဲ့ငါတို့လုံနိုင်တယ်အဲ့ဒါကတော့ကာဟိနာရဲ့မျိုးရိုးဘလို့စတင်ခဲ့တဲ့လေဆိုတာကိုဖော်ပြနေခြင်းဖြစ်ခဲ့တယ်ဘာဘူးလုံးရဲတိုက်ကြီးလဲထိုနည်းတူပဲမဟုတ်ဘူးလားဘာဘူးလုံဆိုတာကစကလုံးကဟေဘဲလို့ဘာဘဲလို့ဖြစ်ပြီးတော့ဘာဘူးလုံနာမည်နဲ့အတူတူပါပဲဘာဘူးလုံကိုပဲပြောနေတာဖြစ်တယ်သူတို့ရဲတိုက်ကြီးကိုတိဆောက်ခဲ့ကြတယ်ဘာအတွက်လဲကောင်းငင်ကိုကိုနီးကိုဟန်နဲ့ရောက်နိုင်ဖို့ဖြစ်တယ်ကိုဟာကိုလောက်ကြမယ်ဖျားအလိုမရှိဘူးဆိုပြီးတော့ဖြစ်ကြတယ်ကိုနီးကိုဟန်နဲ့ကောင်းငင်ရောက်ဖို့ဆိုတာကဲတင်ချင်းကိုကို့ဖာသားကိုလောက်ယူမယ်ဟုတ်တယ်နော်ဖခင်အကူကြီးမပါဘဲနဲ့ငါကောင်းငင်ကိုတွားလို့ရတယ်ဖခင်မပါဘဲနဲ့ထာဝရအသက်ကိုငါရနိုင်တယ်ဆိုတာနဲ့အတူတူပဲနော်အမြင့်တွေတက်မယ်ရှုခင်းလာလာတွေကြည့်မယ်လေးမြန်စီးမယ်စားကျင်တာစားမယ်ဒီလိုလူကိုယ်သာဗဟုပြုတဲ့သဘောမျိုးပေါ့ဘာဘူးလုံးရဲတက်ကြီးဆိုတာကအဲ့ဒါကိုဖော်ပြနေတာဖြစ်တယ်ဒါနဲ့ပတ်သက်ပြီးတော့ဗျာဒိတ်ကဘာပြောတယ်လဲဗျာဒိတ်ခန်းကြီး18အငယ်လေးထဲမှာအခြားသောကောင်းကင်တမန်ကငါ့ဤလူမျိုးတို့သူ၏ပြစ်တို့ကိုဆက်ဆံခြင်းနဲ့၎င်းသူ၏ဘေးဒဏ်များကိုခံခြင်းနဲ့၎င်းကင်းလွတ်အပ်သောငါသူ၏အထက်ကထွက်ကြလောအပေါ်ပိုင်းမှာအပိုင်ငယ်နှစ်ကိုကြည့်မယ်ဆိုရင်ဘာဘူးလုံးကြဆင်းခြင်းကြဆင်းခြင်းကိုဖော်ပြနေတာဖြစ်တယ်ဟုတ်တယ်နော်ခန်းကြီး18အငယ်နှစ်မှာနော်ဘာဘူးလုံးကြဆင်းခြင်းကိုဖော်ပြနေတယ်ဒါကြောင့်အပိုက်ငယ်လေးကြတော့ထ
ထွက်လာခဲ့ကြဘာဘူးလုံမျိုးတွေကနေထွက်ခဲ့ကြမဟုတ်ရင်တော့သူတို့ရဲ့အပြစ်ထဲမှာမင်းတို့မိတ်ဆွေတို့ပါပါဝင်ကြလိမ့်မယ်ဒါကတော့ဗျာရဲ့အစုံပိုင်းမှာရေးထားတဲ့ဏိကုံတော့မဟုတ်သေးပါဘူးမှတ်မိသေးရဲ့လားစံစာရဲ့ဏိဒန်းကကဘာဦးချမ်းခန်းကြီးတက်71ဖြစ်တယ်71ကဘာအကြောင်းကိုပြောခဲ့တယ်လဲဆိုတော့ဘာဘူးလုံရဲ့ရေးတဲ့အကြောင်းဖြစ်တယ်အခန်းကြီး7ရဲ့ပထမပိုင်းကဘာဘူးလုံရဲတဲ့အကြောင်းကိုဖြစ်ပြီးတော့ဒုတိယပိုင်းကတော့ကာယိနရဲ့မျိုးဆက်ဆင်ဆက်အကြောင်းကိုဖော်ပြခဲ့တာဖြစ်တယ်။ဒါကိုကျွန်တော်တို့မနေ့ပြန်မှာဆက်လက်ပြီးလေ့လာသွားမယ်။ဒီဘာဘူးလုံရဲ့အပြင်ဘက်ကဘယ်သူထွက်လာတာလဲ။ရှေမဖြစ်ပြီးတော့သူ့ရဲ့မျိုးဆက်ဆယ်ဆက်မြောက်သောသူကဘယ်သူလဲဆိုတော့အာဗြဟံပဲဖြစ်တယ်။ဆိုတော့ကပ္ပဦးချန်ခန်းကြီး7ရဲ့ဏိကုံကဘာဘူးလုံကနေအာဗြဟံထွက်လာတဲ့အကြောင်းပဲဖြစ်တယ်။ဗျာဒိတ်ကျမ်းရဲ့ဏိကုံကလည်းတစ္ဆာရှိတဲ့သူတွေကဘာဘူးလုံမြို့ကနေထွက်လာခဲ့ကြတဲ့အကြောင်းကိုဖော်ပြတယ်။ဆိုတော့အခုကျွန်တော်တို့နေနေတဲ့ဒီလောကကြီးကလည်းဘာဘူးလုံကြီးပဲဖြစ်တယ်။ကျွန်တော်တို့လည်းရှေမမျိုးရိုးလိုပဲအာဗြဟံလိုဖြစ်ဖို့အတွက်ထွက်လာဖို့အတွက်ဘုရားသခင်ကခေါ်နေတာဖြစ်တယ်။ငါရဲ့လူမျိုးတွေထွက်လာကြပါအာဗြဟံမျိုးဆက်ထဲကိုဝင်လာကြပါလောကရဲ့အပြစ်နှုန်ထဲမှာမပါဝင်ကြပါနဲ့ကြမ်းတမ်းလွန်ပါလေကိုင်းနိုင်ရဲ့ဥဆောင်မှုကလည်းကွဲလွန်သွားမှုတွေကိုပဲဖြစ်လာစေခဲ့တယ်။ဘာဖြစ်လို့လဲဆိုတော့ခေါင်းဆောင်ကိုင်းနာကိုယ်တိုင်ကလောကီဆန်နေလို့ပဲဖြစ်တယ်။ဆိုတော့ကတော့ကပောက်ချခန်းကြီးလေးကိုပြန်သွားကြရအောင်။ကိုင်းနာရဲ့ဥဆောင်မှုအောက်မှာစည်ရင်းကိုဖော်ပြထားတယ်။မိတ်ဆွေတို့မရှိရင်တော့ကျွန်တော်ရေးပြတာကိုနော်တိုက်ပြီးတော့ကြည်ပေးကြပါဒီမှာကာယိနာကနေအစပြုပါတယ်ကာယိနာပြီးတော့ကာယိနဲ့သားအေနောင်သားဣရသားမဟုရီလာသားမတုရှလသားလာမတ်မှာသား၃ယောက်ရှိတယ်ယာဗလယုဗလနဲ့တုဗလကာယိနာတို့ဖြစ်ကြတယ်သူတို့ဖေကလာမတ်ဖြစ်တယ်ဆိုတော့ကာယိနာရဲ့မျိုးဆက်ကမျိုးဆက်9ဆက်လောက်မှာအဆုံးသတ်သွားတယ်လာမတ်နဲ့သူ့သား၃ယောက်မှာပေါ့ဆိုတော့ကျမ်းစာကလာမတ်အကြောင်းကိုဘာပြောလဲဒီလူကအရေးကြီးတဲ့သူဖြစ်တယ်ဘာလို့လဲဆိုရင်ဒီလူကအင်မတန်မှစိုးသွမ်းပြီးတော့ကောက်ချစ်တဲ့ပုဂ္ဂိုလ်ဖြစ်တယ်ကပောက်ချခန်းကြီး၄ငွေ21ကိုကြည့်အောင်အပိုင်ငယ်19ကနေစတယ်ဒီမှာလာမတ်ကကျမ်းစာထဲမှာမယားတဦးထက်မကယူတဲ့ပထမအုပ်ဆုံးလူဖြစ်တယ်သူ့မှာမယား၂ယောက်ရှိတယ်မယားအများယူတာကျမ်းစာထဲမှာသူကနေအစပြုခဲ့တာဖြစ်တယ်ဆိုတော့ဒါကတန်ရှင်းတဲ့လက်ထထင်းများခြင်းကိုစိုးဝါးတဲ့လက်ထထင်းများခြင်းဖြစ်ပြောင်းလဲစေတဲ့သဘောလေးဖြစ်တယ်သူ့မှာသား၃ယောက်ရှိတယ်ဒီသားတွေကလည်းဘာလုပ်ကြသလဲယာပလကလည်းတဲနိုင်နေတော့သူတိုးနွားအစတွေကိုမွေးတော့သူရဲ့အဘဆရာဖြစ်လေဤအပိုက်20ထဲမှာတော့တွေ့ရတယ်ဆိုတော့ယာပလကအစပြုရင်းနဲ့မွေးမြေးကိုဦးစားပေးပြီးရှေ့ဆောင်လမ်းပြလူလုပ်ခဲ့တယ်သူကဒါကိုပထမဆုံးကောင်းကောင်းလှုပ်ဆောင်ခဲ့တဲ့သူဖြစ်တယ်။ဆိုတော့ तू ဘယ်ချမ်းသာမလဲဆိုတာဘလောက်ချမ်းသာမလဲဆိုတာကိုမှန်းကြည့်လို့ရတယ်နော်။ဒီ तू ကဒီလုပ်ငန်းကိုပထမဆုံးလုပ်ကင်ခဲ့တဲ့သူဖြစ်တယ်။ဒုတိယသားယူပလဖြစ်တယ်။ပိုင်ငယ်27မှာယူပလအမိရှိတော့ तू သူမူကားတဲ့စောင်းနေခရမျိုးတို့ကိုတီးမုတ်တက်တော်သူပေါင်းတို့ရဲ့အဘဆရာဖြစ်လေတည်းသူကတော့ဒုရိယာကိုတီးခတ်တတ်တဲ့သူဖြစ်တယ်။ဒါပေမဲ့ဒီကောက်ချစ်တဲ့သူ့ရဲ့ညွှန်ကြားမှုတွေကဒီဒုရိယာတွေဟာဖျားသခင်ကိုချီးမွမ်းဖို့အတွက်ဖြစ်မလာခဲ့ဘူး။သူတို့တီးမုတ်တဲ့ဒုရိယာတွေကလိမ်မိုင်းဆိုင်ရာဖျော်ပြနေတဲ့အပြစ်တရားနဲ့ပြည်နေတဲ့ဒုရိယာတွေပဲဖြစ်နေခဲ့တယ်။ဘာလို့လဲဆိုတော့တဘိုးခရားဆိုတဲ့ပိုက်စကားကိုဟေဘဲစကားမှာကြည့်မယ်ဆိုရင်ဒါကလိမ်မိုင်းဆိုင်ရာကိုခြေနဲ့စေဖို့တုံးတဲ့အရာဖြစ်တယ်။ဟုတ်ပြီနော်။ဆိုတော့သူကဒီလိုမျိုးတီးမုတ်တွေကိုအရင်ဦးဆုံးတီထွင်တီးမုတ်ခဲ့တဲ့သူဖြစ်တဲ့အတွက်အင်တန်မှပဲနာမည်ကြီးပြီးတော့ချမ်းသာမှာပဲမဟုတ်ဘူးလား။ပြီးရင်တတ္တယသားကတော့တူပလဂိုင်းနာဖြစ်တယ်။သူပါလို့တည်းဆိုရင်အပိုင်ငယ်22ထဲမှာသူသည်ဘတင်းသမားဘပေသမားအပေါင်းတို့ရဲ့ဆရာဖြစ်တယ်စဉ်းစားကြည့်ပါသူကကရိယာတွေဘပေတွေကိုပထမဆုံးတီထွင်နိုင်တဲ့သူဖြစ်တယ်က
ရိယာတွေမှာမဟုတ်ဘူးမဟုတ်သေးဘူး तू ဘာလို့တည်လဲလက်နက်တွေလုတ်တယ်နော်ဟုတ်တယ်နော် तू ကလက်နက်ခဲယမ်းတွေပေါ်မှာကဘာကိုပထမဆုံးရောင်းဝယ်ခဲ့တဲ့သူဖြစ်ခဲ့တယ်အပိုင်ငယ်23 24ကိုကြည့်မယ်ဆိုရင်လာမတ်ရေးတဲ့သချင်းဖြစ်တယ်ကျွန်တော်ဖတ်ကြရအောင်ဒါကအင်မတန်စိတ်ဝင်စားဖို့ကောင်းတဲ့ကျမ်းပိုင်လေးဖြစ်တယ်လာမတ်ကလည်းအာရနဲ့ဇီလာငါပြောတဲ့ကိုမှတ်ကြလောလာမတ်မရတော့ငါစကားကိုနားထောင်ကြလောငါကိုထိခိုက်တော့လူတယောက်ဒီဟူတော့ငါကိုညှင်းဆဲတော့လူမျိုးတယောက်ကိုငါတတ်ခဲ့ပြီကိုင်းနာသည်ခொနဆသောတရားကိုရလင်အကယ်၍လာမတ်သည်အစ80သောတရားကိုရလိမ့်မည်ဟုမိမိမယားတို့ကိုပြောဆို၏ဒါကတော့ဟေဘဲကဗျာတခြင်းလေးတစ်ပုဒ်ဖြစ်ပါတယ်ကျွန်တော်စဉ်းကျင်စေချင်တာကတော့ဒါကလူဆိုးကိုင်းတွေရဲ့ပထမဆုံးrap တခြင်းလို့တောင်ဖော်ပြလို့ရတယ်ကျွန်တော်အနေနဲ့ဒီလိုပြောလို့ rap တခြင်းတွေဟာသူတို့ကိုစော်ကားကျင်တာမဟုတ်ပါဘူးမိတ်ဆွေတို့လည်း hey ho တို့ rap တို့ပြဿနာဖြစ်မှာပါမစော်ကားကြပါနဲ့စော်ကားတာမဟုတ်ပါဘူးမိတ်ဆွေတို့လည်းလူစုကိုင်းတွေရဲ့ rap တခြင်းတွေကိုသိကြမှာပဲဘယ်လိုသိကြသလဲ drum နဲ့လက်နဲ့တွေနဲ့သိကြတယ်ပြီးရင်ငါ့ကိုနာကျင်စေတဲ့အကောင်ကိုတိုင်းလို့ငါကာတက်လိုက်တယ်ဟုတ်တယ်နော်ကျွန်တော်မှားလားဒါကြောင့်ဒီကျမ်းပိုက်မှာလဲလာမတ်ကဒီလိုပဲပြောနေတာဖြစ်တယ်သူကလူတက်ရတာကျွမ်းကျင်တဲ့သူတူဖြစ်ပြီးတော့ဒီလိုပဲဒီနေ့လူစိုးခိုင်းနေရဲ့ rap တခြင်းတွေကလဲဒီလိုပဲဟုတ်တယ်နော်လူတက်တာကိုချီးမွမ်းခံဖွင့်နေကြတာဖြစ်တယ်လာမတ်ကတော့ပထမဆုံးချီးမွမ်းတဲ့သူပဲသူက rap ဆရာကြီးနော်နော်ထရက်တာတက်အရင်လာခဲ့တာဖြစ်တယ်ဆိုတော့ဘာတစ်ခုမှပြောင်းလဲမသွားပါဘူးလွန်ခဲ့တဲ့နှစ်ပေါင်း6000ကနေဒီနေ့လဲဒီအတိုင်းပဲဖြစ်နေတာပါပဲဆိုတော့ကာယိနာရဲ့မျိုးရိုးကဘာကိုပေါ်ပြနေတယ်လဲဆိုရင်တစ္ဆာရှိတဲ့ရှေတာရဲ့မျိုးရိုးကနေခွဲထွက်သွားတာကိုတွေ့ရပါတယ်တကယ်တော့သူတို့လဲရှေတာလိုအသက်ရှင်ကြမှာပါဖြစ်ပါတယ်ဒါကသူတို့အသက်ရှင်မှုပုံစံဖြစ်နေတယ်မနက်ပြန်ဆိုကျွန်တော်တို့နောဟိအကြောင်းကိုလေ့လာရမှာဖြစ်တယ်။သူ့ရဲ့ဥဆောင်မှုကအစွမ်းရှိပြီးတော့အယံချမ်းသာနေကြတယ်။အလင်းအမြန်နဲ့ပြန့်နှံ့သွားကြတယ်။သူတို့ရဲ့အပြစ်တွေကတဟုန်တိုးတိုးတက်သွားပြီးတော့နောဟိခေတ်မှာမြေကြီးတစ်ခုလုံးကိုမြန်မြန်ပဲလွှမ်းမိုးသွားတာဖြစ်တယ်။ဒီလိုမျိုးအပြစ်တွေနဲ့လွှမ်းမိုးပြီးတော့ကြီးထွားနေလာတဲ့အချိန်မှာပဲရှေသားရဲ့မျိုးရိုးကလည်းသူတို့ရဲ့ယုံကြည်ခြင်းကိုထိန်သိမ်းထားကြတယ်သူတို့ကလောကီရေးရာတွေနဲ့ခွဲထွက်ပြီးတော့မှအသက်ရှင်နေထိုင်ကြတယ်ဒီတိုင်းပဲဒီနေ့ခေတ်မှာလည်းဖြစ်ပြနေကြတယ်ကျွန်တော်အသက်ရှင်နေထိုင်တဲ့လောကကမ္ဘာကြီးထဲမှာဒီလိုပဲဖြစ်နေတယ်မဟုတ်ဘူးလားဒါကကျွန်တော်အနေနဲ့ယုံကြည်ခြင်းအားဖြင့်အသက်ရှင်ဖို့လိုအပ်တဲ့လောကကမ္ဘာပဲဖြစ်တယ်ချားနာဖို့တော့လိုအပ်ပါတယ်လွယ်ကူတဲ့အရာတော့မဟုတ်ပါဘူးဒါကြောင့်လဲရှေသားရဲ့မျိုးရိုးတွေကနေတောင်မှယုံကြည်ခြင်းကနေကြသွားတာတွေကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဒါကတော့ကိုင်းနာရဲ့မျိုးရိုးအကြောင်းဖြစ်တယ်။ဒါကနောက်ကိုပြန်ဆုပ်စီတဲ့အရာဖြစ်တယ်။ဒါကလောကကြီးရဲ့ဆုပ်ယုပ်မှုပဲဖြစ်တယ်။ဒါကတော့အခုကျွန်တော်တို့အသက်ရှင်နေထိုင်တဲ့ဒီကမ္ဘာလောကကြီးရဲ့ပုံရိပ်လည်းဖြစ်တယ်။ဒါကြောင့်ကျမ်းစာကဒါကိုဘာဘူးလုံးလို့ခေါ်ခဲ့တာဖြစ်တယ်။အဲ့ဒီတုန်းကဆုပ်ယုပ်နေသလိုပဲပေါ့။ဒီနေ့လည်းဖြစ်နေပါပြီ။ဆိုတော့ဒါကကိုင်းနာရဲ့မျိုးနွယ်အကြောင်းတွေဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ပြောခဲ့သလိုပဲကိုင်းနာရဲ့မျိုးနွယ်တွေကဖခင်ရဲ့မျက်မှောက်တော်ရှိကနေထွက်သွားခြင်းကိုအစာပြုတ်ခဲ့တယ်။ဟုတ်တယ်နော်။အခုဒါကတော့ရှေသားရဲ့အသက်တာပုံစံမျိုးနဲ့လုံးဝချားနားနေတဲ့တွေ့ရမှာဖြစ်တယ်။ကိုင်းနာရဲ့အသက်တာကတော့လုံးဝချားနားတဲ့အသက်တာအသက်ရှင်ပုံစံဖြစ်တယ်။ဒီနေရာမှာဖျားကိုရင်ညွှန်းပြီးပြောဆိုနေတာတခုမှမတွေ့ရဘူးလူတွေရဲ့အောင်မြင်မှုတွေမမာနတွေအပြစ်တရားမှကျွမ်းကျင်မှုတွေကိုပဲတွေ့နေရတာဖြစ်တယ်ဆိုတော့လောကအမြင်နဲ့ဆိုရင်လာမတ်သားတွေဟာအင်မတန်မှအောင်မြင်တဲ့သူတွေဖြစ်လာကြတယ်စိုက်ပျိုးရေးမွေးမြူရေးကိုစတင်တဲ့သူတွေဒုရိယပစ္စည်းကရိယာမျိုးစုံတွေကိုတည်ထွင်တဲ့သူတွေဗဘဲပညာတွေလက်နက်တွေကိုစတင်တည်ထွင်နိုင်တဲ့သူတွေအဖြစ်ပြီးတော့အင်မတန်မှပဲအောင်မြင်ကြော်ကြားတဲ့သူတွေဖြစ်လာခဲ့တယ်။အင်တမလည်းနာမည်ကြော်ကြားတဲ့သူတွေတက်ကြမှာတေးကြပါတယ်။ဆိုတော့လာမတ်နေကနေဒီသားတွေဒီလက်လက်တွေအားဖြင့်သူ့ကို
လုံခြုံရေးယူမယ်ပြီးရင်ဒူးလူဒီလူငယ်တွေကိုတတ်လိုက်ကြတာဖြစ်တယ်ဆိုတော့ဒီလိုသချင်းမျိုးကိုတီးဆိုနေတယ်ဆိုတာကကျွန်တော်မှန်းကြည့်မယ်ဆိုရင်လာမတ်ဟာသူ့ကိုယ်သူသူရဲကောင်းပုံစံလို့မြင်နေတာဖြစ်နိုင်တယ်သူ့ကိုယ်သူသူရဲကောင်းလောက်တာလည်းဖြစ်တယ်ငါဘလောက်အစွမ်းရှိတယ်လဲကြည့်ငါကိုလာမရှုတ်ကြနဲ့ဆိုတော့လူတရရောက်ကဒီလိုသူရဲကောင်းတဲ့ဖွဲ့ပြောဆိုလာခဲ့ပြီးတော့မှလူတွေကအုံလိုက်အဆုလိုက်ဒီလူစီကိုတွားနေကြတော့တာဖြစ်တယ်နော်ဆိုတော့သူတို့မှနောက်လိုက်အင်အားကလည်းတောင့်တင်းလာတယ်ဩဇာတွေကြီးမားလာတယ်ကျမ်းစာကမှတ်တမ်းတင်ထားတာဒီမှာပဲရက်သွားတာဆိုပေမဲ့လို့ဝိညာဉ်ရေးသဘောအရဆက်ပြီးတော့ပြောနေတာကတော့ကပ္ပဦးကျမ်းခန်းကြီး30ထဲမှာပြောထားတဲ့နေယောဒလို့လူမျိုးပေါ်နေယောဒကိုကြားဘူးကြလားပထမအမျိုးကဆင်းသက်လာတဲ့သူဖြစ်တယ်ကပ္ပဦးကျမ်းခန်းကြီး30အငယ်8ထဲမှာတွေ့ရတာဖြစ်တယ်ကျမ်းစာမှာထိုသားသည်မြေကြီးပေါ်မှာအူးစွမ်းနိုင်သောသူဖြစ်၍လို့ဖော်ပြထားတယ်။သူကအစွမ်းကြီးမားတဲ့သူဘုရားခင်ရှေ့မှာအားကြီးတဲ့မုတ်ဆိုးဖြစ်တယ်လို့ဖော်ပြထားတယ်။အားကြီးတဲ့မုတ်ဆိုးဆိုတာဘာကိုပြောချင်တာလဲ။ဘုရားခင်ရှေ့မှာပဲဘုရားခင်ရဲ့လူတွေကိုတတ်တယ်၊နာကျင်စေတယ်၊ညှဉ်းပန်းနှိပ်စက်တယ်၊ပြီးတော့ဘုရားခင်ကိုစန့်ကျင်တယ်။ဒီတော့နေယောဒကဘာဗုလုန်ရဲတိုက်ကိုတီထောင်ဖို့ဦးစီးဦးဆောင်လုပ်ခဲ့သူဖြစ်ဖို့များတယ်။ဘာဘူးလုံးရဲ့နိုင်ကြီးကိုဥဆောင်ခဲ့တဲ့သူဖြစ်ဖို့များတယ်။ကျွန်တော်တို့ဘယ်လိုသိနိုင်တယ်လဲ။ကပ္ပဦးကျမ်းခန်းကြီး30အငယ်30ထဲမှာသူ့ရဲ့တိုင်းမိကရှိနာပြည်မှာရှိတယ်။ဘာဘူးလုံးမျိုးအီရတ်မျိုးကာလနေမျိုးလို့ဖြစ်တယ်။ကပ္ပဦးကျမ်းခန်းကြီး17အငယ်1ဘာဘူးလုံးရဲ့နိုင်ကြီးကိုတီထောင်ခြင်းစခဲ့တာကရှိနာပြည်ထဲမှာဖြစ်တယ်။ဟုတ်တယ်နော်။ကျယ်ပြန့်တဲ့တိုင်းမိကြီးဖြစ်တယ်။ဒါကြောင့်လူတွေကနေယောဒားရဲ့ခွင့်ပြုချက်နဲ့တိဆောက်ခဲ့ကြတာဖြစ်တယ်။နေယောဒကဒီတားမြီကိုအုပ်ချုပ်ခဲ့သူဖြစ်တယ်။ဆိုတော့နေယောဒကဒီဘာဘူးလုံရဲတိုက်ကြီးကိုစတင်တည်ထောင်ခဲ့တာဖြစ်နိုင်တယ်။နော်။ဒါကတော့ဖျားခင်ကိုတိုက်ရိုက်ဆန့်ကျင်နေတာပဲဖြစ်တယ်။ဒါကအိကိုင်းနာရဲ့မျိုးရိုးဖြစ်ပြီးတော့ဒီနေ့အထိဆက်ပြီးတော့ဆင်းသက်နေတာပဲဖြစ်တယ်။ဖျားခင်နဲ့ကျွန်တော်တို့ကိုဆန့်ကျင်ပဲပြုတ်နေတဲ့သူတွေဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ကယုံကြည်ခြင်းကိုထိမ့်သိမ့်ချင်ကြတယ်ဟုတ်တယ်နော်စန်တစာလို့ကိုယ့်ရဲ့ရန်သူကိုတိဖို့လို့ပြောခဲ့တယ်ဒါကကျွန်တော်နေထိုင်တဲ့ကဘာကြီးပဲဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ဒီကိုင်းနာရဲ့ဥဆောင်မှုနဲ့စန့်ကျင်ဘက်အသက်ရှင်ပြီးတော့တိုက်ထုတ်ဖို့လိုအပ်နေတာဖြစ်တယ်အခုဒီနေရာမှာမိကုန်းတော့ရှိတယ်ဟုတ်ကဲ့မိပါဘာဖြစ်လို့လဲဖယားသခင်ကဒီလိုမျိုးအတတ်ပညာတွေကိုပေးရတာလေအဲ့ဒါအများနဲ့ဆိုင်တဲ့ကျေးဇူးတော်ကြောင့်ပဲဖြစ်ပါတယ်။အများနဲ့ဆိုင်တဲ့ကျေးဇူးတော်အနေနဲ့အထူးကျေးဇူးတော်ဆိုတာရှိပါတယ်။ကြားဘူးတယ်မဟုတ်လား။အထူးကျေးဇူးတော်ဆိုတာကတော့ဖခင်သခင်ကိုယုံကြည်နိုင်မှုကျွန်တော်တို့ကိုပေးထားတဲ့ကျေးဇူးတော်ဖြစ်တယ်။မိတ်ဆွေတို့သိကြတယ်မဟုတ်လား။ယုံကြည်ခြင်းဆိုတာကျွန်တော်ဘက်ကမဟုတ်ဘူးလေ။အဲ့ဒါကဖခင်သခင်ကစုကျေးဇူးဖြစ်ပေးခဲ့တာဖြစ်တယ်။ကျွန်တော်ယုံကြည်ခြင်းလို့ယုံကြည်နေတာမဟုတ်ပါဘူး။ကျေးဇူးပြုခြင်းခံရလို့ယုံကြည်နိုင်တာဖြစ်ပါတယ်။ဒါပေမဲ့ဘုရားသခင်ကအများနဲ့ဆိုင်တဲ့ကျေးဇူးတော်ကိုလည်းလူတိုင်းအတွက်ပေးထားပါသေးတယ်။လူအမျိုးမျိုးကမတူညီတဲ့နီးလန်းတွေနဲ့မတူညီတဲ့ပင်ကိုစွမ်းရည်တွေကိုလည်းဘုရားသခင်ပေးထားတယ်။ဆိုတော့ဘုရားသခင်ကဒီလိုစွမ်းရည်တွေကိုလူတွေကိုပေးပြီးအခြားစွမ်းရည်တွေကိုလည်းအခြားလူတွေကိုပေးထားတယ်။ဒီလိုပဲဘုရားသခင်ကကျွန်တော်အားလုံးကိုမတူညီတဲ့ပင်ကိုစွမ်းရည်တွေနဲ့ကျေးဇူးပြုထားတာဖြစ်တယ်။ဒီစွမ်းရည်တွေကိုဘယ်လိုအသုံးပြုမလဲဆိုတာကတော့မိတ်ဆွေနဲ့ပဲဆိုင်ပါတယ်။ဒီလူတွေကလည်းဒီပညာတွေကိုဖျားခင်ဘုန်းတော်အတွက်အသုံးပြုနိုင်ခဲ့တာပဲ။ဒါပေမဲ့သူတို့ကဖျားကိုစန့်ကျင်ဖို့ပဲသုံးခဲ့ကြတာဖြစ်တယ်။ဒါပေမဲ့ဖျားခင်ကတော့ကိုင်းနာရဲ့မျိုးဆက်တွေအားလုံးကိုနောင်နာရပြီးသူ့စီပြန်လာဖို့အခွင့်အရေးပေးထားတော့ပဲဖြစ်တယ်။အဲဒါကြောင့်လဲဖျားခင်ကကိုင်းနာကိုချက်သွားခိုင်းတော့ကသူနှစ်ဖူးမှာအမှတ်သားလုပ်ခဲ့တယ်လေဒါကိုတည့်ရဲ့သားနဲ့သူ့ကိုတတ်တဲ့သူကခုနှစ်ဆပြန်ခံရမယ်လို့ဘုရားကပြောထားတာဖြစ်တယ်ဘုရားသခင်ကကိုင်းနာနဲ့သူ့ရဲ့မျိုးဆက်တွေကိုအကာအကွယ်ပေးနေတုံးပါပဲဘာလို့လဲဆိုရင်သူတို့ကလည်းအာရန်ကနေဆင်းသက်လာတဲ့သူတွေပဲမဟုတ်ဘူးလား
ဒီစွမ်းရည်ကိုကျွန်တော်တို့ကိုလည်းဘုရားခင်ပေးထားပါတယ်။သားသမီးတွေကိုလည်းပေးထားတယ်။ဘုရားခင်ပေးထားတဲ့ဒီစွမ်းရည်တွေနဲ့မလုပ်ရမလဲဆိုတာကျွန်တော်ရဲ့ရွေးချယ်မှုအပိုင်းပဲဖြစ်ပါတယ်။ဒါပေမဲ့ဘုရားသခင်ကအကြောင်းကိစ္စတစ်ခုအတွက်သူတို့ကိုခွင့်ပြုနေတုံးပါပဲ။ဒီလိုတိုးပွားဖို့ဘုရားသခင်ကခွင့်ပြုထားခဲ့တာပဲဖြစ်တယ်။နောက်ဆုံးမှာဘုရားခင်ဘုန်းတော်ထင်ရှားဖို့အတွက်ပဲဖြစ်တယ်။ဘာအဖြစ်လဲ?လောကကြီးမှာအားနွယ်တဲ့သူတွေ၊သေးငယ်တင်ငယ်တဲ့သူတွေ၊အင်အားနည်းတဲ့သူတွေအဖြစ်ဘုရားခင်ဘုန်းထင်ရှားမှာဖြစ်တယ်ဟာလေလုယအားနေတဲ့သူတွေအဖြစ်အားကြီးတဲ့သူတွေတကိုးကြီးတဲ့သူတွေကိုရှက်ကြောက်စေမှာဖြစ်တယ်ဒါဆိုဒါကကျမ်းစာရဲ့ဇလံပမာဖြစ်တယ်ရုပ်ရှင်ကားတကားလိုပဲပေါ့ရုပ်ရှင်ကားကလူဆိုးတွေအင်အားတောင့်တင်းလာတဲ့အခန်းကစိတ်လှုပ်ရှားစရာဖြစ်ပါတယ်မိတ်ဆွေရဲ့မိကွန်းရဲ့အဖြေအရဆိုရင်ကျွန်တော်ယုံကြည်ပါတယ်အခြားမိကွန်းရှိသေးလားဟုတ်ပြီမိပါဟုတ်ကဲ့ဒီမိကွန်းကလူတွေငင်းခုန်နေကြတဲ့မိကွန်းအင်မတန်ကောင်းပါတယ်သမိုင်းတစ်ခုကိုဖော်ထုတ်ဖို့ကောင်းတယ်မိကွန်းမှာဂိုင်းနာထွက်ပြေးတုန်းကတခြားလူတွေငါ့ကိုတတ်လိုက်မယ်လို့ပြောတယ်ဒီလူတွေကဘယ်နေရာကနေဖြစ်လာတာလဲဟုတ်ပြီနော်မိဆွေတို့ကတော့ဘယ်လိုထင်ကြသလဲဖြေချမှုတွေကတော့အများကြီးရှိပါတယ်ဒီထဲမှာအဖြေတစ်ခုကတော့အာဒန်နဲ့အီဝါတို့မှာကိုင်းနာနဲ့အာဘီလာမဟုတ်တဲ့အခြားမျိုးဆက်တွေအများကြီးရှိပါတယ်။ဘာလို့လဲဆိုတော့သူတို့ဘယ်နှစ်အသက်ရှင်ခဲ့ကြသလဲ။နှစ်ပေါင်း930အထိတော်တော်လေးအသက်ရှည်တဲ့သူတွေပဲ။ဆိုတော့သူတို့မှာတားသမီးတွေအများကြီးရှိခဲ့တယ်။အဲဒီလူတွေကကိုင်းနာရဲ့မွေးချင်းညီကိုမောင်နှမတွေ။ဒါမှမဟုတ်ဝမ်ကွဲမောင်နှမတွေလည်းဖြစ်နိုင်တယ်။ဒီလူတွေကအတူတကွမြို့တွေကိုတီထောင်ကြတယ်ဒါကကျွန်တော်တိတ်ပြီးတော့သဘောမကျပါဘူးဘာလို့လဲဆိုတော့ဒီလူတွေအားလုံးလဲဖျားသခင်စီကနေထွက်သွားတဲ့သူတွေဖြစ်နေမှာပေါ့ဖျားမဖတ်တဲ့သူတွေဆိုတော့အခြားရှင်းပြချက်ကလည်းဘာဖြစ်မလဲစဉ်းစားတဲ့စဉ်းစားကျင်တဲ့သူရှိပါသလားဒါကတော့ဓမ္မပညာလောကမှာအင်မတန်မှအငင်းပွားဖွယ်မိကုန်နေဖြစ်ပါတယ်ဥပမာအနေနဲ့ဓမ္မပညာရှင် Rhyme Wolski ကတော့ကျောက်ဘူးလားနာမည်သူကတော့အမေရိကန်လူမျိုးဖြစ်တဲ့ဓမ္မဟောင်းပညာရှင်ကြီးတူလည်းဖြစ်တယ်သူကဓမ္မဟောင်းပါရဂူကြီးတပါးလည်းဖြစ်တယ်သူကကျွန်တော်တက်ခဲ့တဲ့ Reform Theological Seminar လို့ခေါ်တဲ့ဓမ္မအကြောင်းမှာသင်ပေးတဲ့ဆရာတပါးလည်းဖြစ်တယ်သူကအင်မတန်ချစ်စရာကောင်းတဲ့အဖြစ်တစ်ခုကိုပေးခဲ့တယ်သူပြောတာကအာရန်နဲ့အေးဝါတို့ကကဘာပေါ်မှာပထမဆုံးလူသားတွေမဟုတ်ကြဘူးလို့ပြောခဲ့တယ်ပြောသွားလားတကယ်ဖီအားမဲ့ဖီအားများတဲ့စကားပဲနော်ပိုးဖလံမီးတိုးတယ်လို့မျိုးဖြစ်သွားတဲ့စကားပဲနောက်တစ်ခွက်ရှိသေးတယ်သူတို့ကကဘာဦးမှာတဲ့နောက်ထပ်ဇုံတွဲတွဲရှိသေးတယ်လို့ပြောပါတယ်သူတို့နာမည်ကတော့ဘိုင်ယိုလူပူးစ်ဒါမှမဟုတ်ခရီးယန်သိပ္ပံပညာရှင်တွေဖြစ်ကြတယ်သူတို့ကတော့မျိုးရိုးဗီဇနဲ့ဆိုင်တဲ့အရာတွေ DNA လို့ခေါ်တဲ့အရာကိုရှာပြီးတော့တိုင်းနာကြတယ်ဆိုတော့အာရန်ငါတဲ့ပထမဆုံးလူမဖြစ်နိုင်ဘူးလို့သူတို့ပြောခဲ့တယ်။ဒါတွေကတော့ကျွန်တော်သိထားတဲ့အဖြေတွေပဲဖြစ်ပါတယ်။ကျွန်တော်အနေနဲ့တစ်ခုတည်းကိုပဲယုံလို့မရပါဘူး။ဒါပေမဲ့ဘယ်လိုအဖြေပဲဖြစ်ဖြစ်ဒါကဖျားသခင်နှုတ်ကပတ်တော်ရဲ့ခိုင်မြဲမှုနဲ့အမားကင်းခြင်းကိုထိခိုက်နိုင်မှာတော့မဟုတ်ပါဘူး။ကျမ်းစာကတော့ဖျားသခင်နှုတ်ကပတ်တော်ဖြစ်ပါတယ်။ကျွန်တော်စူးစမ်းပြီးတော့ပြောချင်တာကအဲ့ဒါပါပဲနော်။ကျမ်းစာထဲမှာတော့အာရန်ဟာပထမဦးဆုံးလူသားဖြစ်တယ်လို့အတိလင်းပြောခဲ့တာတော့မရှိဘူးဒါပေမဲ့အာရန်ဟာဘုရားသခင်ကိုပထမဦးဆုံးယုံကြည်တဲ့သူဖြစ်တယ်ကျမ်းစာပြောတာနဲ့ဘလို့ပြောင်းလဲသွားတယ်လဲဆိုတော့ကျွန်တော်ပြောချင်တာကဒီနေရာမှာအဖြေမှန်တော့မရှိဘူးဒါပေမဲ့ရှေးယိုးဆွဲပညာရှင်တွေပြောတာကတော့အာရန်နဲ့အေးဝါတို့မှာသားသမီးတွေအများကြီးရှိတယ်ကိုင်းနာကသူ့ရဲ့ညီမကိုလက်ထပ်တယ်အာဘီလာကလည်းသူ့ရဲ့ညီမကိုလက်ထပ်တယ်လို့ပြောကြတယ်။ဖျားရှိကနေမထွက်ခွာခင်ငရေကလက်ထပ်ထားတာဖြစ်ကြတယ်။သူတို့မှာသားသမီးတွေရှိကြတယ်။အခြားသူတွေမှာလည်းသားသမီးတွေရှိတယ်။သူတို့ကနေနေပြီးတော့မြို့ကိုတိဆောက်ကြတာဖြစ်တယ်။ဒါကနှစ်ရမှတစ်ခုပဲဖြစ်တယ်။ဆိုတော့ကျွန်တော်ကတော့မိတ်ဆွေတို့ကိုဒီသင်ခန်းစာအပြင်ဓမ္မပညာလောကဘက်အထစ်ကိုစဉ်းစားဖို့လှုပ်ပေးလိုက်ပါလှုပ်ပေးလိုက်တယ်နော်။
အရေးကြီးဆုံးကဘာလဲအရေးကြီးဆုံးအရာကဘာဖြစ်မလဲဘုရားသခင်နှုတ်ကပတ်တော်ဟာပြက်ပြယ်မသွားနိုင်တဲ့အမှားကင်းတဲ့စကားဖြစ်တယ်ဟုတ်တယ်နော်ကျွန်တော်တို့ကဒီနှုတ်ကပတ်တော်ပေါ်မှာပဲယက်တီထားမယ်ဆိုရင်ဘယ်နိယာမတွေပဲလာပါစေကိစ္စမရှိပါဘူးကျွန်တော်တို့ကိုပြောင်းလဲနိုင်မှာမဟုတ်ပါဘူးဟုတ်တယ်မလားဒီမှာသာကျွန်တော်တို့မယက်တီဘူးဆိုရင်တော့ဒါကပြဿနာဖြစ်နိုင်ပါတယ်ဆိုတော့ကျမ်းစာကအဓိကအကြောင်းရင်းပဲဖြစ်တယ်မိတ်ဆွေနေနဲ့ကျမ်းစာကိုဘလို့အနက်ဖွင့်တယ်လဲတိတ်ပံအတက်ကိုသုံးပြီးအနက်ဖွင့်တာလားအခြားဘဟုသူဒ္ဓရတွေနဲ့နိယာမတွေနဲ့ကျမ်းစာကိုဘလို့အနက်ဖွင့်တာလဲအမှန်တော့ကျမ်းစာကိုကျမ်းစာနဲ့ပဲအနက်ဖွင့်တာပဲဖြစ်ပါတယ်ဒါကြောင့်ကျမ်းစာထဲမှာပဲအဖြေကိုရှာတွေ့ရမှာဖြစ်တယ်ဒါကြောင့်ဆရာကြီးအာဗြဟံဘက်ကပြောတာကတူညီတဲ့အကြောင်းတရားတွေကိုမတူညီတဲ့နိလန်းတွေနဲ့ကျမ်းစာထဲမှာရေးထားသားရာလို့ဖော်ပြပါတယ်။ကျမ်းစာထဲမှာရှိသမျှသောအကြောင်းအရာတွေကယောနောထားတာဖြစ်ပြီးတော့ယောနောထားတဲ့အရာတွေကိုတွေ့ရင်အဖြေကိုတွေ့တာပဲ။ဓမ္မဟောင်းနဲ့ဓမ္မသစ်နှစ်ခုစလုံးမှာမတူညီတဲ့နည်းလမ်းနဲ့ရှင်းပြထားကြတယ်။ရှာကြည့်လို့အဖြေမတွေ့သေးဘူးဆိုရင်ဒီကျမ်းစာအုပ်အပြင်ဘက်ကိုသွားမရှာပါနဲ့။ကျမ်းစာထဲမှာပဲရှာပါ။ဒီထဲကနေပဲအဖြေကိုကျွန်တော်တို့ကိုတွေ့ရမှာဖြစ်တယ်။ဆိုတော့ဒီမှာမိတ်ဆွေရဲ့အဖြေအတွက်ဖြစ်နိုင်ခြင်းအဖြစ်နှစ်ခုရှိတယ်အတိအကျမဖြစ်နိုင်တာကတော့အစ်မကောင်းပါဘူးနောက်တစ်မိကွန်းရှိလားဟုတ်ကဲ့မေးပါကျမအနေနဲ့ကဘာဦးချမ်းနဲ့ပတ်သက်ပြီးတော့အမေးချင်ပါတယ်ကဘာဦးချမ်းကိုစာကိုတဲ့စာအတိုင်းအချက်လက်တွေနဲ့ဖတ်ရတဲ့အခါမှာခုနကအာရန်ဟာပထမဆုံးလူသားတွေမဟုတ်ကြဘူးဆိုတဲ့အမြင်တွေလည်းရှိလာတယ်လေလူဦးရေတိုးပွားတယ်ဆိုတော့လက်ထပ်မှရမှာလေဆိုတော့မေးချင်တာကနောဤသားတွေကတော့ဘယ်သူတွေနဲ့လက်ထပ်ကြသလဲဟုတ်ကဲ့ဒါကိုဖြေရမယ်ဆိုရင်နောဤသားတွေကရေလမ်းမိုးချင်းမတိုင်ခင်ကကလေးကလက်ထပ်ကြသလဲသူတို့ယုံကြည်ပါတယ်သူတို့မိန်းမတွေနဲ့အတူသင်္ဘောတွေကိုဝင်ကြပါတယ်ဒီကနေတိုးပွားလာကြတယ်ခုနကကျွန်တော်ပြောခဲ့သလိုပေါ့ကိုင်းနာနဲ့အာပြေလာတို့လည်းသူတို့ညီမတွေကိုလက်ထပ်ကြတယ်ဆိုတာမျိုးပေါ့ဆိုတော့ကျွန်တော်အနေနဲ့ကျန်းစာမှာဒါမှမဟုတ်ကဘာဦးကျန်းကိုစာကိုစာတိုင်းဖတ်မယ်ဆိုရင်နီလန်တော့အများကြီးရှိနိုင်ပါတယ်မောရှိကဒီစာကိုရေးတဲ့အခါမှာသူ့မှာကျွန်တော်နဲ့မတူတဲ့တွေးခေါ်တဲ့အယူအများကြီးရှိတယ်မောရှိကိုဒီစာအတိုင်းကျွန်တော်ခံယူလို့ရသလားလို့မေးကြည့်ရင်ဒီဆိုလိုရင်းကိုမိတ်ဆွေတို့နားလည်မှာမဟုတ်ပါဘူးလို့ပဲပြောမှာပဲဆိုတော့ဒီကျမ်းစာထဲမှာနိယာမတွေသင်္ကေတတွေသိပ္ပံနည်းပညာတွေပုံဥပမာခိုင်းနှိုင်းချက်တွေကအဓိကမဟုတ်ပါဘူးကျွန်တော်ပြောချင်တာကကျမ်းစာကိုဝိညာဉ်ရေးသဘောအဖြစ်ဖတ်ဖို့လိုအပ်ပါတယ်ဝိညာဉ်ရေးလို့ပြောတဲ့နေရာမှာကျမ်းစာတွေကိုချိတ်ဆက်ထားဖို့တော့လိုအပ်ပါတယ်ကျမ်းစာမှာနှစ်ပိုင်းရှိတယ်စာအတိုင်းနဲ့ဝိညာဉ်သဘောအတိုင်းဆိုပြီးတော့ပေါ့နှစ်ခုစလုံးကိုကိုက်ညီမှုတွေ့ရှိတယ်နှစ်ခုစလုံးမှာနားလည်မှုရှိနိုင်တဲ့အရာတွေရှိပါတယ်ကျမ်းစာအားလုံးကိုဝိညာဉ်ရေးရအနေနဲ့အကုန်လုံးကိုဖတ်လို့တော့မရပါဘူးဝိညာဉ်ရေးရကိုဖယ်ထုတ်ပြီးတော့စာအတိုင်းပဲလဲဖတ်လို့မရပြန်ပါဘူးဒါကြောင့်ကျွန်တော်တို့ကစာကိုစာအတိုင်းနဲ့ဝိညာဉ်ရေးရနှစ်ခုကိုဗတ်ညီအောင်ဖတ်တတ်ဖို့လိုပါတယ်ကျွန်တော်မိတ်ဆွေမိတဲ့မိကိုဖြည့်နေရင်းနဲ့ပဲတပတ်လောက်သင်ရမယ့်သင်ခန်းစာကိုပြောနေတာဖြစ်တယ်စာကိုအရှိတိုင်းအနက်ပြန်ခြင်းနဲ့စာသားရဲ့ခိုင်ခံ့ခြင်းသင်ခန်းစာလိုမျိုးပဲပေါ့မူရင်းစာသားထဲမှာပဲဝိညာဉ်ရေးရရှုထောင့်နေပါနေမှာဖြစ်တယ်သူတို့နှစ်ခုလုံးကတစ်ခုနဲ့တစ်ခုရောထွေးဆက်နွယ်နေပါတယ်ဒါကိုမိတ်ဆွေအနေနဲ့ခွဲထုတ်လို့မရနိုင်ပါဘူးဆိုတော့မူရင်းစာသားတိုင်းပဲကျွန်တော်တို့နားလေသဘောပေါက်နိုင်တယ်လို့ဝိညာဉ်သဘောအဖြစ်လဲနားလေသဘောပေါက်နိုင်ပါတယ်ဥပမာကျွန်တော်ကအခုကိုင်းနာနဲ့အာပြေလာတို့အကြောင်းကိုပြောနေတယ်ဒါကဝိညာဉ်သဘောအရသခင်ယေရှုကိုပြောနေတာဖြစ်တယ်ဒီအရေးသားတမိုင်းထဲမှာသခင်ယေရှုပါရှိနေတယ်ဒီနေရာမှာသခင်ယေရှုကိုကျွန်တော်တို့ရှာဖို့လိုအပ်ပါတယ်ဆိုတော့ဒီနေရာမှာဖခင်သခင်ကကျွန်တော်တို့ကိုနားလည်စေဖို့ကြိုးစားနေတာပဲဖြစ်တယ်ဒီအချက်ကတစ်ချိန်လုံးကဖြစ်ပျက်ခဲ့တဲ့အရာဖြစ်တယ်ကျွန်တော်တို့အနေနဲ့နှစ်ပေါင်း6000အလှမ်းဝေးတဲ့အကြောင်းအရာတွေဖြစ်ပေမဲ့ကျွန်တော်တို့နားလည်နိုင်တာဖြစ်တယ်ကျွန်တော်တို့လက်တွေ့ကျင့်သုံးလို့ရတဲ့တမိုင်းလေးဖြစ်တယ်ဒီထဲမှာမူရင်းအရေးသားရဲ့ရှုထောင့်ရှိတယ်။ဒီထဲကနေမိတ်ဆွေဖယ်ထုတ်ရမယ့်အရာတွေလည်းရှိပါတယ်။ရိုးရာရှုထောင့်တွေကိုဖယ်ထုတ်မယ်။ဥပဒေရှုထောင့်တွေကိုဖယ်ထုတ်လိုက်မယ်။အ
ဲ့လိုခွဲခွာခွာရင်းနဲ့အထဲမှာအနှစ်အရသာကိုတွေ့ရမှာဖြစ်တယ်။ဒါကတော့ကျွန်တော်တို့ကိုဘုရားသခင်ကရစေခြင်းတဲ့အရာပဲဖြစ်တယ်။ပြီးရင်ဒါကိုလူတိုင်းအသက်တာမှာအသုံးပြုရမှာဖြစ်ပါတယ်။အချိန်မရွေးတုံးလို့ရပါတယ်။မိတ်ဆွေကအမေရိကလား၊စင်ကာပူကလား၊တရုတ်ကလားဒါကအရေးမကြီးပါဘူး။အဲ့ဒါကတော့ရိုးရာအတိုင်းအတွက်အချိန်တိုင်းမှာအသုံးပြုလို့တဲ့အရာဖြစ်ပါတယ်။ဒါပေမဲ့စာကိုစာအတိုင်းကြီးပဲသင်ယူမယ်ဆိုရင်အဲ့လိုသုံးလို့ရမှာမဟုတ်ပါဘူး။ဟုတ်တယ်နော်။ဘာလို့လဲဆိုရင်အဲ့ဒီထဲမှာပါရှိနေတဲ့ရိုးရာဓလိတွေကိုကျွန်တော်တို့နားမလည်နိုင်ဘူး။ဒါကဟေပြဲအမြင်နဲ့ရေးသားထားတာဖြစ်တယ်။ဟုတ်တယ်နော်။ဒါကြောင့်ကျွန်တော်တို့ကအဲ့ဒီထဲကအနှစ်တွေကိုတွေ့အောင်အလွာလေးတွေကိုခွာချပါရမယ်။အဲ့ဒီအနှစ်ကတော့လူတိုင်းအတွက်ပဲဖြစ်တယ်။ဒါပေမဲ့မူရင်းစာသားအေးသားကိုပယ်ထားလို့လည်းမရဘူးနော်။ဆိုတာကတော့မိတ်ဆွေတို့ကိုနားလည်စေလိုက်မယ်လို့ယုံကြည်ပါတယ်။မိကွန်းကိုဖြေချရင်းနဲ့နည်းနည်းရှည်သွားပါတယ်နော်။နောက်ထပ်မိကွန်းရှိလား။ချင်းပြစ်သွားပြီလား။ဟုတ်ကဲ့။ကပောက်ချန်ခန်းကြီး3ငွေ20တဲ့ကလား။ဟုတ်ကဲ့ဒါကတော့အေးဝါကိုနာမည်ပေးတဲ့အကြောင်းနော်။ဒီအကြောင်းကိုသိချင်တာလား။သူသူသည်အသက်ရှင်သောသူအပေါင်းတို့ဤအမိဖြစ်သည်အာလုံးဟုတ်ကဲ့မှန်ပါတယ်မိတ်ဆွေပြောတာကတော့သူမကလူသားအားလုံးရဲ့အမိဆိုတော့သူတို့ကပထမဆုံးလူသားတွေဖြစ်တယ်လို့ပြောချင်တာလားဟုတ်ကဲ့မိတ်ဆွေမှန်ပါတယ်သင်္ကန်းစာထဲမှာသူတို့မဟုတ်တဲ့အခြားလူတွေအပေါင်းအသင်းတွေရှိနေသေးတယ်ဆိုတော့ဒီချမ်းပိုက်ကဘယ်လိုများဖြစ်ပါမလဲဟုတ်ကဲ့မှန်ပါတယ်ဒီချမ်းပိုက်ကတက်တည်ပဲလေဒါပေမဲ့မိတ်ဆွေစဉ်းစားနေတာကအာရန်ကပထမဆုံးလူသားမဟုတ်ခဲ့ဘူးဆိုရင်ဒီချမ်းပိုက်ကစန့်ကျင်ဘက်မြန်ဖြစ်နေမလားလို့စဉ်းစားနေတာလားကောင်းပါပြီဒါနဲ့ပတ်သက်ပြီးတော့ပြဿနာတက်နေတယ်ဆိုရင်တော့အသက်ရှင်သောသူအပေါင်းတို့ကိုဆိုလိုတာဘယ်သူတွေလဲရှင်မသက်ခန်းကြီး22ကိုကြည့်အောင်သခင်ရှုကအဖြစ်ပေးထားတယ်ရှင်မသက်ခန်းကြီး22ငယ်32ထဲမှာဖြစ်တယ်ဆရာသမားမိတ်ဆွေနာမည်ကိုသိပြရစေချီတာဟုတ်ကဲ့ကျွန်တော်တို့အတွက်ဖတ်ပေးလို့ရမလားအပိုက်32ကိုလေဖျားသခင်ကငါသည်အာဗြဟံဤဖျားဣဇက်ဤဖျားယာကုပ်ဤဖျားဖြစ်သည်ဟုသင်တို့သည်မဖတ်ဘူးကြသလားဖျားသခင်သည်သင်နေသောသူတို့ဖျားမဟုတ်အသက်ရှင်သောသူတို့ဖျားသခင်ဖြစ်တော်မူ၏ဟုမိန့်တော်မူ၏ဟုတ်ကဲ့ဒီမှာသခင်ယေရှုဘာပြောနေတာလဲသူပြောနေတာကဖျားသခင်ဟာအာဗြဟံဣဇက်ယာကုပ်တို့ရဲ့ဖျားဖြစ်တယ်လို့ဖော်ပြတယ်သင်နေတဲ့သူတို့ရဲ့ဖျားမဟုတ်ဘူးအသက်ရှင်တဲ့သူတို့ရဲ့ဖျားဖြစ်တယ်သခင်ယေရှုပြောချင်တာကအာဗြဟံယာဣဇက်ယာကုပ်တို့ကဘာလဲအသက်ရှင်တဲ့သူတွေဖြစ်တယ်အဲ့ဒါကိုသခင်ရှုပြောနေတာဆိုတာကကျမ်းစာထဲမှာအသက်ရှင်ခြင်းရဲ့အတိတ်ပဲကဘာလဲဒါကလောကီအနက်ဖွင့်တာနဲ့တော့ကွာခြားပါလေနော်အသွေးသားဖြစ်အသက်ရှင်နေတာမဟုတ်ဘူးဝိညာဉ်သဘောအရအသက်ရှင်နေတာကိုပြောနေတာဖြစ်တယ်အာဗြဟံဣဇက်ယာကုပ်တို့လိုယုံကြည်ခြင်းရှိတာကိုပြောနေတာဖြစ်တယ်ဒါကမိတ်ဆွေမိတဲ့မိကွန်းအတွက်အမှန်သလားမှားသလားလိုအပ်တဲ့ဖြစ်တာရှိသလားဒါပေမဲ့တိကျတဲ့အဖြစ်တော့ကျွန်တော်မရှိဘူးနော် Thank you. ကျေးဇူးတင်ပါတယ်။ဖျားခင်ရောက်စတဲ့ကိုကောင်းကြီးပေးပါစေ။